ဒီနေ့မြန်မာတက္ကသိုလ်1382ခုနှစ်မေယုံလာပြီနေ့ဝါဆိုဘုကလာပြီပဲလို့တော့ねခရစ်နှစ်1300ခုနှစ်6လပိုင်း9ရက်ဒီနေ့ငွေနေ့နေ့9နာရီမိနစ်36ချိန်ပူကြပါမဟာပฏิပတ္တံဒီလိုပဲဤတန်းနေမပါပဲနဲ့ဆိုင်မစင်ဘုံမစင်ခြေပိုင်းမှာဖိုက်တုံးကနေတို့ပြောခဲ့အဲ့ကာယဥပဒနာ34ပါးလေးကိုပြန်ပြီးတော့လက်ချိုးရေးကြည့်ရအောင်။ကာယဥပဒနာ34ပါးကနံပါတ်1အာနာပါနာ။နံပါတ်2သွားရထိုင်မရောဆိုတဲ့ဣရိယာပက္ခ။နံပါတ်3သံသင်ညာ။သံသင်ညာအချက်ပေါင်း22ချက်ကိုရှင်ပညာ4ပါးနဲ့အချက်တိုင်းအချက်တိုင်းဆင်ခြင်သွား။နောက်ပိုင်းလို့သံသင်ညာ။နံပါတ်၄ပฏิကူလမနတိကာရပပ။ဒါမင်းမင်းစေတ္တနဲ့သွားရေသူရေပါအစရှိတယ်ကိုစက်စုပ်ဖွဲ့ဖြစ်ပစ္စကတိသင်ကြရ။အဲနံပါတ်၅ဓာတုမနတိကာရ။အတူဤစာရဓာတုလေးပါလို့နှလုံးသွင်းမနတိကာရနှလုံးသွင်း။နံပါတ်၆ဘဝသီဝတိကာကို။နံပါတ်၆ပါဝင်၆ခွန်ရှိကာပုံစေကိုတစ်ထက်တစ်ပြေတစ်နည်းတစ်တော့ခလေးအဲ့တော့ကိုကူကနဝတိထိကကိုကူကနံပါတ်1ကပြန်ပြောမှာနော်တင်းရဲ့တင်းရဲ့နည်းရဲ့လွန်ပြီးဖြစ်တဲ့အကောင်ဘုံနဲ့ဖတ်တူဖတ်မြတ်ရှုနံပါတ်2ကကြီးလင်းတာအစချုပ်ကိုသိုးသိပ်ပြီးတော့ဖဲစားနေတာနံပါတ်3ကအသွေးအသားလေးရသွေးကြောင်းလေးတွေကအယိုးပေါ်ပြီးလို့ပါလေးတယ်လည်းအင်းငယ်ကကာလို့အယိုးဖြစ်တယ်မှာအကျိုးတွေမပြတ်သေးဘူးအဲ့ဒီအယိုးစုကနဘာတော့နဘာလေးကအသွေးအသားလုံးဝမရှိတော့ဘဲနဲ့အကျိုးလေးတွေပြတ်သွားဘူးအယိုးစက်လေးကဆက်ပြည့်စက်လေးနဘာငါကျတော့အပကတသမ္မာတာလေးအယိုးသက်ဟာပြည့်စက်ဟုတ်တော့ဘဲနဲ့တစ်ခုနဲ့တစ်ခုလွဲအယိုးစုနောက်တစ်မျိုးကျတော့ဒီအယိုးတွေဟာမသိပင်ရဲနဲ့ကိုရောက်ရောက်ရောက်တို့လို့လေးပါနောက်တမျိုးကြတော့ဒီအယိုးတွေဟာသီဝတ္ထုသစ္စာလိုပဲဖြူခွေးလို့နောက်တမျိုးကြတော့မြင့်လက်ခါတူဒီအယိုးတွေဟာဖြူခွေးနေတဲ့ပုံလေးချင်းချင်းတက်လိုက်ရင်ကျွေသွားတစ်ခက်ကလေးပြည့်ပြည့်ပြလိုက်ရင်ကျွေသွားနောက်ဆုံးတမျိုးကြတော့မြူဟုတ်တဲ့ဖြင်းပြီးတော့လေးရွာတော့ပါသွားငါလုံးကိုမျိုးကိုတင်ကြိုင်းနဲ့ဟိုက၅ခုနဲ့ပေါင်းလိုက်ရင်34ခုဟုတ်ကဲ့ပါအဲ့ဒီ34ခုကိုပဲသဘောကျလို့ရှိရင်ဒီ34ခုတစ်ခုပြီးတစ်ခုအားလုံးပဲတစ်ခုပြီးတစ်ခုအားလုံးလို့သဘောကျလို့ရှိရင်တစ်ခုခုကိုစူးစိုက်စိုက်ဒီကမ္မကယူမယ်အချိန်လည်းမပူတော့လူပူလည်းမဖြစ်တော့ဘူးဟုတ်ကဲ့လားဒီအာယုံနဲ့နေသွားတာကိုသတိပဋ္ဌာန်ကာယဥပဒနာကမ္မကအားထုတ်တယ်ဝိပဿနာအားထုတ်တယ်အဲ့တော့ဒီမှာဗာပြောချက်ရှိနေတယ်ဆိုတော့กายานุปัสสนาเยไล่ได้เนาะกายเอาตั้งก็เยอนุปัสสนาแล้วไม่เยเนี่ยก็กระโหลกเจ้าก็ดาษทันทีกายอ่ะดีกะละแม่เราก็อัตตรอดิก็กายอยู่แล้วกายเลยไปขอแต่พระคว้นๆไม่คว้นด้วยปุถุชนหรือเองก็ขอดีกายนี่สมุทิปิสสาธรรมะสาถั่วไล่ยินสมุทิปิสสาဒါဆိုရှင်းရအောင်ဝိပဿနာရှုရမှာပေါ့ဘူးအဲ့တော့ဝိပဿနာရှုရမဲ့ကာယအာနာပါနာကံမှာကဘယ်ကာယလဲဘယ်ဟာကိုကာယခေါ်တယ်လဲဆိုတော့သိတ္တသဝါယောဓာသိတ္တသဝါယောဓာသတ္တဝိပက်ကိုကာယဟုတ်ကဲ့သတ္တဝိပက်သတ္တဝိပက်ကိုကာယပြည့်စုံအောင်ဆိုတော့အဝိနဘာဝနည်းဆိုတာရုပ်ကိုကောက်ယူတဲ့ဖြင့်နာမ်ကိုလည်းရတယ်နာမ်ကိုကောက်တဲ့ဖြင့်ရုပ်ကိုလည်းရတယ်မကင်းကြောင်းကိုဆိုတဲ့ဖြင့်မကင်းရကိုရတယ်လို့ကျွန်တော်ကသင်ပေးသေးတယ်လေဟုတ်ကဲ့လားအဲ့တော့ဒီထွက်တဲ့ဝတ္တကိုသင်္ခါရရပိုက်မှာစိတ်တ္တဝါယောလို့ဘယ်လိုခေါ်တော့စိတ်ကြောင့်ဖြစ်တဲ့ထွက်တဲ့ဝတ္တစိတ်ကြောင့်ဖြစ်တယ်အဲ့တော့ဝါယောက6မျိုးရှိတယ်6မျိုးဆိုတာအပေါင်း6မျိုးလည်းကအစိတ်ဆိုတော့တစ်ခု6မျိုးလည်းကဒီစိတ်ကဘာလဲဆိုတော့ထွက်တဲ့ဝတ္တအဲ့ထပ်တဲ့ဝင်သက်ကိုကာယလို့ဒီရမှာဘုရားခေါ်တော်မူတယ်။ကာယကိုရှုရမယ်ဆိုတာဒီတစ်ခုလုံးကိုရှုရမှာဒီဘုံ။သမုဒိသစ္စာနဲ့ပရမသစ္စာကွဲတယ်လား။ဒ
တကူလုံးတကောင်လုံးကသမှုတိသစ္စာဖြစ်သွားပြီဟုတ်ကဲ့လားနော်ရောက်တော့ဆရာတော်အားကြီးပြောသွားပြီနော်အဲ့တော့ဖက်သက်ဝင်တဲ့ဟာကာယဘာလို့အပေါင်းမြမလို့ကာယဘယ်လိုကာယလို့ရှူရမလဲဆိုတော့အာနာပါနကပ္ပမှာဖက်သက်ဝင်တဲ့ကိုကာယလို့ရှူရဟုတ်ကဲ့လားအပေါင်းဒါပေမဲ့ဖက်သက်ဝင်တဲ့ဟာဘာခန္ဓာလဲဆိုတော့ယုတ်တရားဖြစ်တဲ့တွေ့ဘာခန္ဓာဖြစ်မလဲရူပခန္ဓာအဲဒီရူပခန္ဓာဟာဖက်သက်တစ်ချက်ဝင်တဲ့တစ်ချက်ကိုပဲကြည့်တစ်ချက်တစ်ချက်အချက်တန်းအချက်တန်းယုတ်တရားယုတ်တရားမှန်တယ်ရွေးအကုန်လုံးယုတ်မှန်တွေ့ယုတ်အကုန်ဘာခန္ဓာလဲအဲဒီရူပခန္ဓာဟာတစ်ကိုယ်လုံးတစ်ကောင်လုံးဆိုတဲ့အများပုထုသင်လို့ပေါ်ပြောတဲ့ရူပခန္ဓာနဲ့တူကလားမတူဘူးဘုရုသေလူတွေမပြောတဲ့ရူပခန္ဓာကသမုဒိသစ္စာဖြစ်နေလို့ဥပ္ပန္နမရှိပါဘူး။ပရမတ္ထသစ္စာထဲမှာသိစိတ်တိတ်ရုပ်ထဲမှာဟုတ်ကဲ့လား။အတ္တတတ္တဆိုတဲ့စေတသဝါယောဓာတ်ဆိုတဲ့ဝါယောဓာတ်မပါဘူးလား။ဝါယောဓာတ်6မျိုးထဲမှာအသိဖြစ်တဲ့ထွက်သက်ဝင်သက်မပါဘူးလား။အဲ့ဒါရူပခန္ဓာဟုတ်ကဲ့လား။နော်။အဲ့တော့အာနာပါနကံမှာကာယရဲ့အရာထွက်သက်ဝင်သက်ကိုယူမကိန်းကောင်းလို့ယူတဲ့စိတ်ကြောက်ဖြစ်တဲ့ထွက်သက်လို့လည်းဖြစ်တဲ့စိတ်ဆိုတဲ့တရားကိုလည်းယူဟုတ်ကဲ့လားအဲ့ဒီစိတ်နဲ့ထွက်သက်ဝင်သက်ယုတ်နဲ့ဟုတ်ကဲ့လားအကြောင်းအကျိုးအဖြစ်မကွေမကွာဖြစ်ပေါ်နေတော့ကြောင်းအဝိဓဘာဝနည်းတရားစိတ်ကဆိုတဲ့နာတရားကတစုထွက်သက်ဝင်သက်ဆိုယုတ်တရားကတစုအဲ့ဒီအစုအပေါင်းကိုဘာလို့ခန္ဓာမြမလို့အစုဒီလိုသဘောပေါက်အဲ့အာနာပါနကမှာဘယ်ဟာကိုကာယလို့ရှုရမယ်ဆိုတာသိရပေါ့အနုဝါကခခခပတ္တနာရှုတာလေဟုတ်ကဲ့လားအဲ့တော့ရှင်းရှင်းလက်ရှုခေါင်းရှုဆိုတာတွေမပါတော့နော်သမုဒိသစ္စာတွေမပါတော့အဲ့တော့ဣရိယာပဌာကံကြတော့ဣရိယာပဌာကံမှာလည်းပဲသိတ္တသဝါယောတ္တကိုခေါ်ရတယ်ဓွာခြင်းညာခြင်းခိုင်ခြင်းလဲလျောင်းခြင်းဟုတ်ကဲ့လားအကျေတဝုန်နေဖြည်းဖြည်းဖြည်းပြောခဲ့တယ်အဲတရားစကားတွေမှာအားကြီးစိတ်ပြောတာနော်ခါခါတူယူကလေးတွေနဲ့အခုကတော့အတူကောက်သွားရခိုင်လျောင်းဆိုတဲ့အရိယပရကံကသူကလဲတိတ်တာကိရိယာဝါယောဓာတုဝိပါရိဏတိတ်တောင်ဖြစ်တဲ့ဝါယောဓာတ်ပြန့်နှံ့ခြင်းသွားခြင်းရခြင်းခိုင်ခြင်းလေးလျောင်းခြင်းဆိုတဲ့အတွင်အပြင်အမှုရာဖြစ်ပေါ်ရအတွင်အပြင်အမှုရာကလည်းပဲပြင်းပြဟုတ်ကဲ့လားသွားလို့လာလို့အဖြစ်ရအနေတိုင်းပြင်းပြတကယ်ဖြစ်ပေါ်တဲ့ပရမတ္ထသတ္တိကဝါယောဓာဝါယောဓာအဲ့တော့ဝါယောဓာ6မျိုးလဲကသူ့ကြတော့အင်္ဂမင်္ဂလုပ်တာပြီးဝါယောနော်ဒီဝါယောဓာတွေဘာကြောင့်ဖြစ်လဲဆိုရင်စိတ်ကြောင့်ဖြစ်တယ်ထိုင်ခြင်းခိုင်ရခြင်းရသွားခြင်းသွားဟုတ်ကဲ့လားသွားခြင်းရခြင်းထိုင်ခြင်းကစိတ်တွေဘုန်းကြီးတို့ဘောဟာများလို့အမှုမဲ့မဲ့ပူညာညာနဲ့သွားလာနေခံကြတယ်စိတ်မဖြစ်ပဲနဲ့သွားလို့လာလို့မရဘူး။သွားကျင်တဲ့စိတ်ချင်မှသွား။ဒါကြောင့်စိတ်တဏ္ဍရာဝါယောဓာကယုတ်တရား။နာတရားကလည်းတုသဘုံ၊ယုတ်တရားကလည်းတုသဘုံ။အဲ့ဒီအတုအပုံသဘုံကိုခန္ဓာလို့ပါလို့ခေါ်ပါလား။အဲ့ဒီနာနဲ့ယုတ်နဲ့အပေါင်းကိုကာယလို့ခေါ်ပါလား။ဒါဖြင့်ကာယဥပ္ပတ္တနာမှာကာယရဲ့အရာသွားတဲ့ရက်ရဲ့နေတဲ့ခဏခါမှာနာတရားယုတ်တရားကိုကာယလို့တောက်ပါတယ်ဟုတ်ကဲ့နော်သံတညအခန်းအလုံးတစ်သဲနဲ့ချက်ကြည့်နော်တစ်သဲနဲ့ချက်ကြည့်တော့သာဟုတ်ကြည့်ဘုန်းကြီးတော်အခုပြောလို့ရမှတ်မိတော့သာဟုတ်ကြည့်ရမဟာသတိခန္ဓာကျုပ်သမျက်နှာ59ပါဠိကြည့်လိုက်မယ်ဒီနှစ်သဲနှစ်ချက်ကတော့ကောင်းကောင်းကြီးသဘောကျမှာဖြစ်59အဲဒီမှာအပိုက်ခုနှစ်ပိုက်ရှိတယ်ခုနှစ်ပိုက်လုံးမှာသံတနာကာရီပါပဲနော်အချက်ပေါ်က22ရှိတယ်။22ကနံပါတ်1မှာ8တဲ့နောက်ဆုံး8တဲ့ရင်လည်းပဲသံသနာကာရီကိုစ။နောက်ဆုံးရင်လည်းသံသနာကာရီကိုစ။22ချက်လုံးသံသနာကာရီနဲ့တွဲရတယ်။သံသနာကာရီရဲ့အရာကသင်္ကြန်ဉာဏ်4ပါးကိုယူ။ဟုတ်ကဲ့လား။သင်္ကြန်ဉာဏ်4ပါးကိုသင်္ကြန်4ပါးကလည်းအပေါ်မှာရှိတယ်။အကျိုးရှိမရှိသိမသိကမ္မထာလုံးမလို့ကမ္မထာတရားဖြစ်တဲ့နိုင်ရုပ်သဘာဝကိုမြန်မာသိမသိဟုတ်ကဲ့လားအချက်တန်းအချက်တန်းဒီလေးချက်နဲ့သင်ကြရ
အဲ့ဒါပဋိပက္ခမူရင်းပဲအဲ့တော့ဆရာပါလို့သူပြောငါပြောနဲ့တွားတယ်တွားတယ်ရက်တယ်ရက်တယ်ခိုင်တယ်ခိုင်တယ်ဒီစဉ္ညာ၄ပါးမပါလို့ရှိရင်ပဋိပက္ခမဟုတ်ဘူးအလုံးတွားတဲ့ပုဂ္ဂိုလ်တိုင်းရက်တဲ့ပုဂ္ဂိုလ်တိုင်းပဋိပက္ခဖြစ်နေမှာပေါ့သူလည်းတွားတယ်ငါလည်းတွားတယ်သူလည်းရက်တယ်ငါလည်းရက်တယ်ဟုတ်ကဲ့လားခွေ့တဲ့ခက်ကစပြီးတွားဟုတ်လားအဲ့ဒါတွေကအလုံးပဋိပက္ခဖြစ်နေမှာပေါ့ဒီစဉ္ညာ၄ပါးနဲ့စဉ္ညာပဋိပက္ခဥပဒနာဒါပေမဲ့နံပါတ်1မှာတဲ့ရဲ့ကြီးတောင်းတဲ့ကြီးနံပါတ်3မှာကိုယ်ထထောက်ကြည့်ရတယ်ဟုတ်ကဲ့လားဒီနေ့3ကတစ်ခုနေကိုနံပါတ်4ကျတော့သူက3ခုပဋ္ဌသင်္ကန်းဆိုတဲ့ဟုတ်ကဲ့လားသူလူထဲဆိုတော့ဒီကရမလေးကျတော့ဒါခေါ်ကလေးတပည့်ကောင်းကောင်းလို့အလူရဲ့အင်ဂျီယိုဟုတ်ကဲ့လားအပေါ်အင်ဂျီယိုနောက်ပတ်တာတပည့်ဥပ္ပတ်စီဝရဘုန်းကြီးကတော့သင်္ကန်းဘယ်ပါကြဘယ်ပါကြအင်းကြီးလုံးကြီးဟုတ်ကဲ့လားအဲ့တော့ဘုန်းကြီးကဟောလာဆိုယဟန်ဟောလာဆိုယဟန်စကားဆိုသင်္ကာတိကမခတ်သင်္ကန်းကြီးပတ္တာကတပိတ်သီဝရကသင်္ကန်းသုံးချက်ဆိုတော့၆ချက်နဲ့သုံးချက်နဲ့ပေါင်းလိုက်ဘယ်လောက်လဲ၉ချက်နံပါတ်၅က၄ချက်စာပေါင်းခဲလည်းရဲ့၄ချက်နဲ့၉ချက်နဲ့ဆက်ပေါင်းတော့ဆက်တော့ပါဠိတိုက်ကလေးနဲ့တပိုက်ချင်းတပိုက်ချင်းပြောတာနော်ဥပမာနာရငားမှာအတိတေတစ်ချက်သာပိတေတစ်ချက်သာခာယိတေတစ်ချက်ခဲသာယိတေတစ်ချက်လည်းရဲ့ဟုတ်ကဲ့လားသာတောက်ခဲလည်းရဲ့ဆိုတော့အားလုံးသတ်သုံးချက်ပြင်ပါနံပါတ်6ကဥဒ္ဒါရာပြင်ပြီးပတ္တဝါပြင်ငယ်ကာမေသူချင်းမှုပြုလိုက်ပြင်ကြီးစောပြင်ငယ်စောတော့ခက်ငါနံပါတ်5ခုနှစ်ခုအပိုက်ဆုံးပါခုနှစ်ခုပါဠိဘာသာဇလုံးကြီးလိုက်သွားရခိုင်ဟုတ်ကဲ့လားသွားရခိုင်အိတ်နုသရာတို့ဖိတ်ဖိတ်နေခုနှစ်ခုအတေကသွားဖြစ်တေကရဒီသိင်တေကခိုင်သုတ်တေကအိတ်ဒါဂရိတေကနုဘာပိတေကသကားစုသုံးပြီးပါဝေကဖိတ်ဖိတ်နေသင်္ဂါနဲ့ဆင်းနေပေါင်းလိုက်တော့20မိနစ်အဲကျောင်းသမီးနဲ့ဒီနည်းလေးပြောဘောရမ20မိနစ်ရေးလိုက်ပြီးတော့ဝိုင်းလိုက်ပြီးတော့ဒီ20မိနစ်ကိုမှတ်မိအောင်ရေးပြပြမပြောပါဘူးရှင်းနေတယ်မောင်မေဒီ20မိနစ်နဲ့လုကင်းအောင်ရှောင်ပွင့်ပြီးမိမိုင်ပါမလားဖယားရှင်ရဲ့ဉာဏ်တော်ထဲမှာတတ္တဝါအားလုံးရဲ့အသွင်ပြင်အနေထိုင်ကိုအကုန်လုံးမိအောင်ကြည့်လိုက်တော့20မိနစ်ပဲရှိတယ်ဒါကြောင့်အချိန်ကိုလည်းမရှိဘူးလူကိုလည်းမရှိဘူးတရားအထုတ်တယ်ဟုတ်ကဲ့လားတကယ်အထုတ်နေပြီဆိုအချိန်မကိုတော့ဘူးဒါဒီ20နှစ်ချက်နဲ့မလွတ်ဘူးလေဒီ20နှစ်ချက်ကိုအစဉ်တိုင်းအထုတ်အချက်တိုင်းအချက်တိုင်းမှာစဉ်းကျင်ညာ၄ပါးနဲ့စဉ်းကျင်၄ပါးကအကျိုးရှိရလားမရှိဘူးလားအကျိုးပင်ရှိတော့လဲသိရလားမသိဘူးလားအကျိုးလည်းရှိသိတော့သိတော့လဲသမထန်တရားလွတ်များနေလားမလွတ်ဘူးလားသမထတရားတို့အာယုံပြုတော်လည်းပဲသမထတရားဖြစ်တဲ့ဒါကယုတ်တရားဒါကတန်တရားဒါကအကြောင်းဒါကအကျိုးဒီတရားတွေကအိစ္ဆဒုက္ခအနတ္တတရားတွေပဲလို့မြန်မာသင်ရလားမသင်ရလားဒီသင်္ကြန်၄ပါးနဲ့တစ်ချက်တစ်ချက်ကိုအချက်တိုင်းချက်တိုင်းမှာကိုးရအဲ့တော့အချက်တိုင်းချက်တိုင်းမှာသာသနာကာရီကိုစတ်ဟုတ်ကဲ့လားအဲ့တော့အားလုံး88ချက်အဲ့တကယ်အားထုတ်တယ်ဆိုတစ်သက်တစ်ခေါက်လောက်တော့ပေါက်လို့ကြည့်လားဟုတ်ကဲ့လားနော်ဘုရားကခဏရဝင်တယ်ဆိုတစ်ပေါက်တော့ပေါက်နိုင်ပါလေဟုတ်ကဲ့လားအဲ့လိုအာထုတ်တာအဲ့ဒါကာမဇ္ဇအခံပြီးရောနော်အဲကာယအရာဘာကိုယူသွားလဲဆိုတော့ကာယဘယ်ချက်ပဲဖြစ်ဖြစ်နံတရားယုတ်တရားနဲ့လွတ်မလားဟုတ်ကဲ့လားအချက်တိုင်းချက်တိုင်းမှာလွတ်ရှားတဲ့ဝါယောတ္တနဲ့ပြင်းပြီးတော့ဖြစ်ပါမလားနှစ်ဆက်နှစ်ဆက်လုံးပါဥပမာနံပါတ်1ဖြစ်တဲ့နောက်ဆုံးတဲ့ဝါယောတ္တပြည့်နေလို့ချင်းထုတ်လို့ရဟုတ်လားတက်လို့ရဟုတ်လားအတင်းကြီးဆုံးနဲ့တင်းငယ်ဆုံးနဲ့ဝါယောတ္တပြည့်နေလို့ချင်းသူ့လို့ရဟုတ်လားဟုတ်ကဲ့လားဒါကြောင့်ဝါယောတ္တဒီကာယအရာကာယဥပဒနာပါဝါယောတ္တကိုယူရမယ်မကင်းကြောင်းလို့ဆိုတဲ့မကင်းရလဲကြတော့ဒီဝါယောတ္တလုံးဆက်တဲ့သတ္တိဖြစ်ဖြစ်အကြောင်းကစိတ်ဟုတ်ကဲ့လားစိတ်ကဗံတရားနံတစုယုတ်တစုနယုံနှပါအပေါင်းကိုပိုင်းလို့ကာယအဲ့ဒီနယုံနှပါကြီးပုံသဏ္ဍာန်ရှိရလားမရှိဘူးဟုတ်ကဲ့လားသဘောတတ်တယ်
နော်ဒါတွေပတ်သုံးလို့ပါအားကြီးထူကြတယ်ဒါကြောင့်လည်းပဲဟုတ်ကဲ့လားတစားတစားနဲ့တရားစကားတရားသားနဲ့ရောက်လာကြတာပေါ့နော်ဘယ်လိုပြေးဆိုင်ကြအောင်တကယ်ဆိုရင်လည်းပုံစံတွေတရားစစ်တရားမှန်လို့ဟုတ်ကဲ့လားဘယ်လိုသူ့ဆက်ဆိုင်နဲ့ပေါ်ထုတ်ပေးတယ်ဆိုတာလေးကိုသဘောကျဘူးကောင်းတယ်နော်ဘုန်းကြီးတို့တော့သဘောကျပါကိုယ်တိုင်အဖို့ပါတယ်လို့ဟုတ်ကဲ့လားအားတော့အဲ့တော့ပတိကူလနမိကာရပပနေပြီးတော့ဓာတုနမိကာရပပနှစ်ခုနော်နောက်ဟောကိုသိဉ္ဇိုင်းတော့ဟုတ်ကဲ့လားပတိကူလနမိကာရပပက32ခုထာပကာယအရာကိုပြောနေတာတော့32ခုထာအဲ့ဒီ32ခုထာမှဒီသမုဒ္ဒိသစ္စာမဟုတ်လားပရမဏသစ္စာကြတော့အခကလယုတ်ရှိခုဟုတ်ကဲ့လားနော်ဒါပေမဲ့သုဒ္ဓဘုဒ္ဓသာကိုရေတွက်နေတာဟာဟုတ်ကဲ့လားဒီသမုဒ္ဒိသစ္စာကံကိုရှုနေတာမဟုတ်ဘူးအထက်ကလဓမ္မအောင်ရှုဖို့ဟုတ်ကဲ့လားဒါပေမဲ့အထက်ကလယုတ်ဒီကာယရဲ့အရာရအထက်ကလယုတ်ကဓာတ်ရှင်မျိုးမဟုတ်လားအသင်းအနာအရာလားအသီးမာပြောသူ့ဖွဲ့စီသူ့အေးတို့ကဆက်ဆက်တဲ့ဓာတ်ဒီဟုတ်ကဲ့လားဒီဓာတ်ရှင်မျိုးသင်အောင်ရှုတော့ကာယရဲ့အရာခံရင်ဝင်းရင်လက်လက်ခြေလက်လက်ဆိုတဲ့သမုဒ္ဒိသစ္စာပါလေရဲ့လားပရမတ္တသစ္စာဖြစ်တဲ့ဓာတ်ရှိပါကယူတယ်ဟုတ်လားကာယရှိတာအဲ့ဓာတ်ရှိပါကအတူအရှိအနေနဲ့ရှိရလားဘာလို့ဆက်လို့ခိုင်းလို့တို့လို့ရမလားအဂတိမျိုးစိနဲ့နေရဖြစ်တင်တဲ့ပုဂ္ဂိုလ်ရဲ့ဉာဏ်ဝါမှာမဖြစ်နိုင်ဘူးလားဒါကြောင့်ကိုယ်တွေ့လက်တွေ့ဆိုတာလောကမှာတော့ပြောကောင်းပါလေအဲ့တိုင်းဆိုင်မှာတရားဖို့ဘာမှတွေ့ရမှာလဲကျင့်ကြံရတဲ့တွေ့ရပါဟုတ်ကဲ့ညာနဲ့တွေ့တာကိုတရားရတယ်လို့ခေါ်တာဒါဖြင့်ဓာတုမိမိကလည်းဓာတိလေးပါမလားဟုတ်လားဟုတ်ကဲ့ဒါကာယ ानु ပတနာကာယ ानु ပတနာ34ပါးလဲပါဓာတုမိမိကာရအခမ်းပါဒီတစ်ခုလုံးတစ်ကောင်လုံးကိုရှုရမယ်လို့ကာယယူရမှာလားမယူပါဘူးဘာလို့ရှုရမှာလဲပထဝီဓာတ်အာဘောဓာတ်သီသောဓာတ်ဝါယောဓာတ်ဟုတ်ကဲ့အဲ့ဒါလေးတွေကတော့သိစိတ်ကပြန်ပြောဖို့သိကောင်းတယ်။သို့တော့ဒီနေရာမှာမလို့တော့အဲ့ဒီတရားခန်းနေမှာအားကြီးပြောတာ။ဘာလို့လောက်ပြောတာလဲ။တရားခန်းမှာပုံမှန်ဝင်နေလို့ဒီပုံမှန်သင်္ကတ်တက်တယ်ဖြစ်တယ်။အဲ့ဒီတွေကနားရွာလာတော့နည်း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 ပြောလို့ရှိတယ်အဲ့ဒီကြတော့။ဟုတ်ကဲ့လား။ဒီသင်္ကတ်ကြတော့ပုံမှန်လူတွေမဟုတ်တဲ့ဆိုလာခြင်းလာတယ်မလာခြင်းမလာဘူးအဲ့ကြတော့ short ပြောသွားတယ်။ဟုတ်ကဲ့လား။တကယ်နားလည်နေမှသူအတွက်ကနည်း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 အများနားလည်လို့ကဟုတ်ကဲ့လားနည်းနည်းရှော့ပြောသွားတယ်ဒီလိုဘုန်းကြီးရဲ့မျိုးလုံးဝင်နေအဲ့တော့ဓာတုနဗိကာရပပမဟာတတိထာမအခန်းပေါင်း20ခန်းနဲ့ငါးခန်းမြောက်ဖြစ်တဲ့ဓာတုနဗိကာရပပမှာကာယအရာပထဝီအာဝတေသောဝါယောဓာတိလေးပါးကိုယူရမယ်နော်တောက်ရမယ်နော်အနုဝသက္ကတကပတ္တနာရှိရဒါပေမဲ့ကာယနုပတ္တနာမှာဟုတ်ကဲ့လားတူတူငါးငါးသိထားတဲ့ဘုဒ္ဓသင်္ခေတတို့သိတဲ့သမုဒိသစ္စာဖြစ်တဲ့တကိုယ်လုံးတစ်ကောင်လုံးကိုမရှိပါဘူး။ဓာတိလေးပါးကိုကာယလို့ခေါ်တော့မယ်။ဒါဖြင့်နဝသင်္ခေတကိုသင်္ခိုင်းလုံးကအကောင်ဆုံးကြီးပဲပုံလား။ဟုတ်ကဲ့လား။ကိုယ့်ဘုဟုတခုစီပြားကြီးမပြတော့ဘူး။ကိုယ့်ဘုလုံးကအကောင်လုံးအကောင်ဆုံးကြီးပဲ။ဒါအကြမ်းရင်းလေးပြော။ပြီးပြီးတော့ဖျက်ဆွဲလုံးနေတဲ့အကောင်ဆုံး။ဒါကြီးတဲ့နှစ်တည်းလင်းနာတွေဆိုးဆွားစားတော့တဲ့အကောင်ဆုံး။အသွေးသားလေးတော့ရှိသေးတယ်။ဟုတ်ကဲ့လား။အကျော်မပြတ်သေးတဲ့အယိုးစု။နောက်အသွေးသားလည်းမရှိဘူးအကျော်လည်းပြတ်သွားပြီအယိုးစု။နောက်အကျော်ပြတ်သွားတော့အယိုးစက်ကလေးတွေကပြည့်စက်နေတယ်။ဟုတ်ကဲ့လား။ပြည့်စက်နေ။အဲနောက်တော့တစားပြီးအကုန်ဖွလို့နေလို့တော့။အဲအဲ့တော့လေအကုန်လုံးဖြူပွေးလို့ကြားလာတဲ့က၃နှစ်လောက်ကြားလာတဲ့ခါကျတော့လေးလေးကြမ်းကြမ်းလိုက်လိုက်ရင်တွေ့ကြ။ပြည့်ရတဲ့ခါလေးကြားရင်တွေ့သွား။ဘာလို့ဆိုကြတော့မမောင်မောင်လေးတွေကပစ္စာတွေညှို့ပြီးခေါ်တယ်။မျက်စိနဲ့မြင်ရတာကိုပစ္စာတွေညှို့ပြီး။ဟုတ်ကဲ့လား။နော်အခုဒီလိုခေါ်တာလို့နော်အဲလက်စိတ်ထဲမှာတော့မမြင်ရတော့ဘူးဒီအမှုန့်လေးတွေဖြစ်သွားပြီအဲဒါကြတော့ဒီဒီဇိုင်းကြီးလို့ဟုတ်ကဲ့အဲ့တော့ဖြစ်သွားတယ်ဟာအကုန်လုံးအဲ့ဒါအခက်ကလာရုပ်တွေပဲပုံကဒါဖြင့်ကိုယ်စင်းတိုင်းကိုရှုတဲ့အခါမှာကာယဥပဒနာကကာယအရာအခက်ကလာတွေကိုယူရမယ်မြင်မြင်လေးဖြစ်တဲ့အမှုန့်လေးတွေနေရင်သူ့မှာအစ်တတ်မရှိဘူးလားအနန္တကောမရှိဘူးလားရတာရောမရှိဘူးလားဩဇာရောမရှိဘူးလားမပြောဖွဲ့စီဟူအေးတုံးကလုံးကြတဲ့သတ်ဒီဒီဓာတ်ရှင်မျိုးစုဝေးနေပဲဟုတ်ကဲ့လားမြင်းမင်းလေးကိုမမြင်ရတော့ပဲ
ီမြင်လေးဒီမြင်လေးဓာတ်ရှင်မျိုးသူ့ပွေးတယ်ပဲအဲ့ဒီဓာတ်ရှင်မျိုးကိုကာယအယဟုတ်ယူပြီးတော့အမှုသခါတာကပတ္တနာရှုရမယ်တဲ့ဆိုကာယမှုပတ္တနာဒါဖြင့်အခန်းတိုင်းအခန်းတိုင်းပါအဲ့ဒီအပေါ်ပိုင်းကတစ်ခုနဲ့တစ်ခုမတူဘူးနော်မဟာသစ်္တောအောက်ပိုင်းကျတော့ပါဠိကအကုန်တူသွားတယ်အခု39ခုလုံးမှာတူတဲ့ပါဠိကသမဏတရား9မှာတရား9မှာဒီနေ့ကာယမှုပတ္တနာကိုမပြီးသွားနောက်တစ်ခါကျတော့ဝေဒာမှုပတ္တနာလာတယ်အာသိကောင်းပဲဝေဒနာကဘာနုဘဒနာလဲကောင်းတာပဲဘုရားဟောတာဟုတ်သမဏတရားကိုညာဘက်မျက်နှာမှာငလေကောင်းကနေကြည့်အပိုက်ကိုပြီးတော့အပိုက်3 2 3 4 5 6 7 9ဟုတ်ကဲ့လားပိုက်တွေဆွဲထားတယ်ဘုရားစကားတရားအတာဘုရားရဲ့နှုတ်တော်တော်မိမိတို့တန်တန်ရောက်လာအောင်လိုက်ဆိုမယ်ဣတိသစ္စတံဝါကာယေကာ అను ပတိဝိကရတိဘေဒဝါကာယေကာ అను ပတိဝိကရတိသစ္စာတာဘေဒဝါကာယေကာ అను ပတိဝိကရတိသမုဒယဓမ္မာ అను ပတိဝါကာယသမိန်ဝိကရတိဝေယဓမ္မာ అను ပတိဝါကာယသမိန်ဝိကရတိသမုဒယဝေယဓမ္မာနုပါတိဝါကာယသမိန်ဝိကရတိအဋ္ဌိကာယောတိဝါပါဏဘာအဲ့ဒါလေးသိတာမှတ်နော်အဋ္ဌိကာယောတိဝါဝါပါဏဘာဒီလိုမဖောက်နော်ကြပ်ပါအဋ္ဌိကာယောတိဝါပါဏဘာတတိပိစုပတိတာဟောတိတတိပိစုပတိတာဟောတိတတိပိစုပတိတာဟောတိယာဝတိဝါညာနာမတ္တယအတိတ်မိမတ္တယအနိတိတောသဝိကရတိနာသပိတိလောကေပါတိယတိဒေဝမိခောဘိကဝေဘိကုကာယေကာယ ानु ပတိဝိဟရတိအဲဒီခါမှာတော့ဖြေးပိုင်းမှာပါဠိရအောင်ပြပေးတဲ့အချက်အားလုံးကိုတစ်ဖက်နဲ့လေးချက်နော်ကာယ ानु ပတ္တနာတစ်ဖက်လေးခုတစ်ဖက်လေးခန်းလုံးပါအခန်းတိုင်းအခန်းတိုင်းမှာဒီပါဠိရပါအာနာပါနကဟုတ်ကဲ့အာနာပါနကမှာလေဒီတော်မြတ်ကြီးသာမုလေးကစီကံလေးချက်တတိမြေယသကမဒုပါခြေတို့သည်လုံးဆုံးစင်စွာကပ်လိုက်ပါစပါငြိမ်းလေးပြီဟုတ်ဒီပါဠိကိုရတဲ့ကျန်အဲ့ဒါလည်းပြီးရောဒီပါဠိလားအိရိယာပဒါကကြတော့ဒီသန္တဝါကိသန္တော်မိဘိပသနာတိဟုတ်ကဲ့လားသာသေကုဏသပံမိကဝေကိတံတော်ဝါကိတံတော်ကိရိပသနာတိပါဠိမြာဥဒ္ဒကသွားတဲ့အခါမှာကြင့်လို့ဘုရားအမှန်တန်ပေးတာသွားလာပြီးတော့ဗါလဲရပ်ပါရပ်တာပြီးတော့ဗါလဲခိုင်တာခိုင်တာပြီးတော့ဗါလဲလက်လျောက်တာဝေးချက်ဝေးချက်ပြီးတော့ငါးပိုက်လာအောက်ဆုံးပိုက်ကြတာယခာယခာဝါပဏ္ဏသပရိတောကာယောတခတခဏံပသနာတိသွားရခိုင်လျောက်ဒီလေးချက်ကလွတ်ပြီးတော့ညွန်ပါးစကားနေပဲခါမျိုးဟုတ်ကဲ့လားအဲ့ဒီခါမှာလည်းမလွတ်နဲ့အဲ့ဒီငါးပါးလည်းပြီးရောဒီပါဠိလားဒီဒီသတ္တဝါဟုတ်ကဲ့လားဒီပါဠိလားဟုတ်လားအဲ့တပ္ပဉ္စကုဏ22ကိုရေပြွက်ပြပြီနော်22ခက်လည်းဆောက်ရောဣတိသတ္တဝါဒီကလာလာပဲဟုတ်ကဲ့လားအာ32ကုဋ္ဌာတပရိကုလမေတိကာရဘဗ32ကုဋ္ဌာတကိုနှစ်ခေါက်ပြန်ဟောတဲ့ဘုရားပထမ32ကုဋ္ဌာတဟောပြီးတော့ဥပမာပေးဘယ်လိုပေးလဲပဲတော့နှမ်းလို့ခံလို့ပဲဒီပဲလို့အဲ့ဒါလေအကုန်ရောပြီးတော့အိမ်ထဲမှာဖဲ့သိုးလာအဲ့ဒီအကုန်တခါတော့သွန်ချလိုက်တဲ့ခါကျပုံကြီးဖြစ်တော့မျက်စိအမြင်ဖြစ်တဲ့ပုဂ္ဂိုလ်ကဒါကပဲဒီဒါပဲလို့ဒါကထောက်ငယ်တာပေါက်ကြည့်ဒါကနှမ်းဟုတ်ကဲ့လားအဲ့လိုတစ်ခုချင်းတစ်ခုချင်းဖြစ်လိုက်တဲ့ဒီနယ်လို့ဒီတစ်ခုလုံးတစ်ကောင်လုံးမှလည်းဒါခေတာလောမှာနခါတနာတကောသမင်းမွင်းကြီးဖြစ်တဲ့လက်သက်အမြင်ဖြစ်အောင်ရှုနေတဲ့ပုဂ္ဂိုလ်ကနှလုံးသွင်းလိုက်တဲ့ကျင်တယ်အဲ့လိုဥပမာပေးပြီးတော့ဒုက္ခနဲ့ဒုက္ခကတစ်ခါပြန်ဟောတယ်
သုံးသက်တော့ဘာလဲသုံးရောဒီပါဠိလာပြန်လာတယ်အဲဓာတုနိတိကာရဟုတ်ကဲ့လားဘုရားစကားတရားသားလေးတိုင်းပြည့်စုံတာတော့ကြည့်အဖြစ်လို့လဲဘုရားတော်ကိုမျက်နဲ့ချွတ်ချွတ်မချွတ်မမြင်မိတိုင်းအောင်ဒီတရားမျိုးကိုကြားလိုက်ရုံနဲ့အဟိတ်သိဆက်တော့လက်ပြရောက်သွားတယ်အဲကြောင့်မိမိရဲ့အခြေအနေကဘလောက်ပဲမိကြစေကဘူးတကယ်အားကိုးရအဖြစ်ဒီဘုရားတရားသိရမှာလက်ပြလိုက်ကြတော့ဒုတိယတစ်ခါလဲနားလိုက်တော့သောတပါဖြစ်တရားပိတ်သွားတယ်ဝိသကသာဝင်လို့ဘုန်းကြီးပါနိုင်တယ်ဘုရားတို့အားကိုးလောက်ပဲအကြမ်းငါထောက်ခုနသဗ္ဗံဘိဝေမိဟုဣမမေဝကာယံယတတိတံယကပရိတံဓာတုသောပိစ္ဆကတိအာတိဣမမေကာယေပထဝီဓာတုအာဘောဓာတုကေသောဓာတုဝါယဓာတုတိတေယခမိဘိခဝေဘောကန္တကောဝါဘောကန္တကံဒီဝါဒီဝါကာဝိဥဒိတဝါဓုမာမေပိလာသောဥဝိတ္တဝါနိဒိတောအတ္တဧဝမေဝါခောဘိခဝေဘိခုဣမမေဝကာယံယက္ခာတိတံယက္ခာတိတံဓာတုသောပိစ္ဆကတိဒီမှာလုံးနည်းပြောပါဤအတ္တဘောတိဟုသောကိုယ်ကောင်းကြီးကိုတည်တိုင်းခါတိုင်းခါကြတဲ့အချိန်ကကာလရပ်ပဲနေနေသွားပဲနေနေထိုင်ပဲနေနေလက်ရောက်ပဲနေနေဒီလေးမျိုးကလွတ်ပဲနေနေပထဝီဓာတ်ဘုသူတဘုံအာဘောဓာတ်ဘုသူတဘုံသေဇောဓာတ်ဘုသူတဘုံဘာယောဓာတ်ဘုသူတဘုံပါတဲ့ဒီလေးဘုံပဲရှိတယ်နွားတယောက်ကြာအေးဘုသူတဘုံအယုဒုသူဘုံအသာဒုသူဘုံအကျော်ဒုသူဘုံလေးဘုံပုံကြည့်လိုက်တဲ့အခါငွားဆိုတဲ့အမှတ်ဉာဏ်ပြောက်သွားတယ်ငါကောင်ဆိုတဲ့အမှတ်ဉာဏ်ပြောက်အောင်ဓာတ်ကြီးလေးပါနဲ့ပိဿကတိသင်ကျင်ရမယ်မှတ်ခံမလာဘူးပါဠိယပိဿကတိသင်ကျင်ဤအဲ့ဒါလည်းပြီးရောဒီဣတိဇာတဝါကာယေကသဗ္ဗေဝိတိစသည်နဲ့သုံးသွားတာဒါဖြင့်ငါးခုပြီးသွားပြီနော်အာနာပါနာဣရိယာပ္ပာသံသင်ညာပတိကူလပတိကာရဓာတုနိတိကာရနောက်ပါလာမယ်နဝတိဥတိကဒီအကောင်ကြီးကိုအသက်ရှင်သောခန္ဓာကိုယ်နဲ့အာတုဘအဖြစ်တကယ်အာတုဘအကောင်ဆုံးနဲ့ကိုးမျိုးပိုင်ပြီးတော့မိုက်ရှင်ရှုကိုးမျိုးတစ်မျိုးပြီးတစ်မျိုးပြောဖို့အပေါ်ပိုင်းပါတယ်မတူဘူးအောက်ပိုင်းကျတော့ကိုးမျိုးလုံးပဲကိုးခံလုံးပဲဣတိသတ္တဝါကာယေကာအနုပတိဝိတိဟုတ်ကဲ့လားအဲ့တော့ကာယအနုပတနာ34ခါမှာပိဋကသိဉ္ဇာပြီဖြစ်မယ်ဆိုရတယ်အပေါ်ပိုင်းလည်းပဲမတူတာဘူးအောက်ပိုင်းကအကုန်တူတယ်မတူတာတူတာအများနေတယ်ဟုတ်ကဲ့လားနော်အဲ့တော့အခုဒီအခန်းတိုင်းအခန်းတိုင်းမှာတူတာကိုရှင်းပြလို့ရောက်လာပြီဟုတ်ကဲ့လားခိုင်တရားကိုကြည့်ပြီးတော့ဒီပါဠိဘွားနဲ့မြန်မာဘွားနဲ့ကပါဠိမှာတင်းတင်း35 6 9 8 9အပိုက်ရှိတယ်လို့ဘယ်ဘက်မြတ်တာတရားရှင်းမှာဒီနေ့သုံးလေးလား6089ဟုတ်ကဲ့လားအဲ့ဒါသူ့ပိုင်းနဲ့သူတို့အကြည့်ရုံပဲဒါကကိုကြည့်ပေါ့အခုတော့ပါဠိကိုကြည့်လိုက်ဣတိဤသောသုခပြီသောအခြင်းရာအပင်မအနာပါနာကဆိုလို့ရှိရင်ဘယ်လိုယူသွားဆက်ရမလဲဒါတွေပြောခဲ့ပြီးကြီးပေါ့ဣရိယာပ္ပာကလည်းသွားရရတဲ့အခါယုံနာသင်အောင်ဘယ်လိုယူရမလဲစသဖြင့်ဒါဣတိဧဝံယထာဥဒ္ဒမေတ္တာဤသောအခြင်းချင်းသွားခဲ့ပြီးသောနည်းဖြင့်ဣသတံဝါမိမိတန်တနာယူလီဒါယေဥရိယဥပါဒယံဤဟုသောယုံအပေါင်း၌ကရုံးမှုနဲ့ဒါယေဥရိယဥပါဒယံဤဟုသောယုံအပေါင်း၌ကာယမကတိဥရိယဥပါဒယံဤဟုသောယုံအပေါင်းကိုအဖန်တလည်းသူ့ရဲ့ရှိရင်ဒီဥဤတိနေဤသောသောကကာယအရာကောက်သွားလို့ဆိုတော့တစ်မျိုးပါလားဟုတ်ကဲ့လားအာနာပါနဆိုရင်သက်သက်ဝင်တဲ့ကာယလို့ကောက်သူအခုဆရာတော်ဥပ္ပုဒ်ကကဘုဒ္ဓယုတ်ဥပါဒယုတ်လို့ခေါ်ထည့်တယ်။သူကသုံးအောင်ပြောတာ။သုံးအောင်ပြောတာ။ခြုံပြောတာ။ဆရာတော်ဥပ္ပုဒ်ကဘုဒ္ဓယုတ်ကဓာတိလေးပါ။ဟုတ်ကဲ့လား။ဥပါဒယုတ်က24ပါ။သက်ပေါင်းပြီးအနေပေးပါ။အဲ့တော့ပထမလိုက်ထားတဲ့ပုဂ္ဂိုလ်တွေမှာပထဝီ၊အာဘော၊သေဇော၊ဝါယောဓာတိလေးပါ။တစ်ခုတည်းတစ်ခုတည်းတော့ဟုတ်တယ်။အဟသကတိတိ။အဟအတုသာတာတပေါင်းနဲ့ဖြစ်တယ်အခုကြည့်တာဟုတ်လားအညာမညာအချင်းချင်းအပြာပြာလာလာကျေးဇူးပြုတယ်တပါးကအကြောင်းဆိုရင်သုံးပါးကအကျိုးတပါးအကြောင်းဆိုရင်တပါးအကျိုးသုံးပါးအကြောင်းဆိုရင်တပါးကအကျိုးဟုတ်ကဲ့လားအဲ့တော့ပရမတ်ထဘုရားနည်းနည်းသိမှုတာကိုလယ်ရီဆရာတော်ပြင်းညာသာဟောလဲဆိုတော့ဝါယောဂတ်ကိုလယ်ရီဒီပရီဝေငငယ်အပ်ကျေးဇူးပြရလေးဖက်ပြန်ဘုရားရန်တော်ဘုရားကိုကျေးဇူးလေးပြောရမယ်။မင်းလေးမှာတော့ငကားတော်ဘူးပေါ့။ရန်ကုန်ကတော့ကြားပြန်တော့ကောင်း။
ွင်တို့နဲ့ကြတော့ဘုန်းကြီးရတာဒီခုနကဆိုအိမ်ဆောင်ပဲသူကပြီးလေအားကြီးပေါ်တယ်နိုင်ငံကျော်တွေတမန်ကြီးကတွေပို့တယ်နောက်ရိတ်သားတွေပို့တယ်ချွန်လာပါဝဲထုတ်တာဟုတ်ကဲ့လားအဲပြောလို့တာကနော်ပြောလို့တာသူတို့ကုန်ကျစုကိုခေါ်ခြင်းလို့မဟုတ်ဘူးသမီးပြောက်ကပြောလဲသူကလည်းရတဲ့အတန်မကောင်းဘူးတဲ့အဲ့ခါတော့ကျွေးကပါထုတ်ခွက်တာလေအတန်ကောင်းရင်ဓမ္မတိကလောက်အောင်မယ်ဟုတ်ကဲ့လားဟာအခုတော့ဓမ္မတိကမှာဘုရားလိုတော့တကယ်ဓမ္မတိကအဖြစ်ဖြစ်တာလေဟုတ်ကဲ့လားကိုကြောင့်ကိုကဆိုဒီတိုင်းလေးနေတာမဟုတ်ဘူးမင်းကတေချာပြတ်တာပြီဒကာဓမ္မတွေကဒီမှာသင်္นานကြီးနဲ့မသာတောက်မှလာတဲ့ဆိုတော့တိုင်းပြင်ပြီးတယောက်လာတဲ့တယောက်ဆိုတော့မြောက်လာတယ်မြောက်တယ်မင်းတိုင်းရှိတယ်ဘူးတော်ရှိတယ်မင်းလောက်ဘူးဟုတ်ကဲ့လားလာတဲ့တော်ရလဲဟိုးဝါတရားလာဟိုးတရားကြီးပါလာဘုမလို့ရွာလာကုဏတော်ကဝိပဿနာအမိချုပ်ရှေ့ပိုင်းကိုတရားနဲ့ရှင်းပြလာလို့လည်းခိုက်တရားတော်ကြားလာပြီဆိုတော့ဘလောက်ဝင်လာတာလဲဟုတ်ကဲ့လားဒီတက်တူတဲ့တော်ရဟိုးရွှေတေတမောရလို့ပဲဝါရုတင်ပန်းတင်ပန်းပြီးပါလေဝါကျော်လာခြင်းနဲ့ကိုတော်လာနေတယ်ခလင်္ကာရနောက်လေးနာပါဘလို့ကြက်တဲ့ခံနဲ့ကြက်ရင်ဘလန်းခလာအဲ့တော့ဘုရားလိုတော်ကြဓမ္မအဖြစ်ကပြောကြတာကသမီးတရားကဒီတည်းလေတဲ့စာပေးပြီးဗယ်ရီဒီဂရီဖတ်ပါတဲ့ဟုတ်ကဲ့လားဖတ်ဆိုတော့ဖတ်လို့ပေါ့ခင်ဗျာအခုတော့သိကျေသူများအဲ့ဒါလေးဖောက်တဲ့ခါကျင်လို့ဖောက်တဲ့ခါကျင်လေဗယ်ရီဒီဂရီမှာလာတဲ့အကြောင်းလေးတစ်ခုကိုဖောက်တဲ့ခါကျင်လို့ဟုတ်ကဲ့လားအညာကဲပြောဒီစကားလေးတော့ရှိတယ်နော်ဒါလေးဗယ်ရီစာရဖဲကဗယ်ရီဒီဂရီမှာဝါရော့တက်ကိုဘယ်လိုရေးသွားလဲဟုတ်ကဲ့လေမြန်မာနေပြီးတော့ဒီကဲဒီရောမှာတောင်းတန်းဘုရားမြတ်ဆုံးအစုံကပြိမနာတောင်းဝဲအစုံကပြိလေဝလေရုံးမှာရွယ်ပေးလို့ရပါပြိလေဝရံတော်မျိုးလူရည်ရည်တက်ခတ်လာတဲ့လေရင်းဟာလေရင်းလေးဟာဘုရားတရားကဆံတော့တောင်းနော်ဘယ်ကနေလာလဲဆိုတော့ပြိလေရည်နေလာပြိလေရည်နေဆိုတော့ဒီကုန်းနန်းကိုလေတိုက်လာတာရောက်လာပြီလို့ဆိုရင်သမုဒိသစ္စာအများပြောမှတ်တယ်တရားတော်မှာမှားအဖြစ်တော့လေဝါရောတက်တော့နေပြီဖြစ်ရမှာပြက်သွားတာဟုတ်ကဲ့လားပင်လယ်တွေရလေခါရံတော်ပြို့ရောက်လာတဲ့ဆိုရင်မှားတယ်ဆက်အဲ့တော့တပ္ပရဒိဋ္ဌိဟုတ်ကဲ့လားတရားတော်ကလောက်နေတယ်တပ္ပရဒိဋ္ဌိတစ်ခက်တည်းပြီးလိုက်တာတပ္ပရဒိဋ္ဌိကတစ်ခက်တည်းပြီးလိုက်တာဟိုကနေဒီရောက်လာတဲ့ဆိုတာသမုဒိသစ္စာကအများပြောမှန်တယ်တရားတော်ကမှရောက်လာတဲ့ဆိုရင်ဒါတည်းပြီးလဲတပ္ပရဒိဋ္ဌိဟုတ်ကဲ့ဝိပဿနာကအောက်ခြေမှာလွယ်တဲ့စားပေါက်ပေါက်ပေါက်ပင်သာရအောင်ပေါ်ဖို့ပြောတကယ်အထက်ကြလေနည်းနည်းလေးသိမ်းဖို့အဲ့ဒါကိုပေါက်သွားပြန်လဲမှာသင်အောင်လုပ်ဖို့နဲ့ရည်လက်ကောက်ခတ်တော့ဟုတ်ကဲ့လားဘီဘီလိုက်ရတယ်အဲ့တော့ဟာပင်လယ်တွေကနေရတခြားရံကုန်မြို့ရောက်လာတဲ့နေရာတခြားတခြားနေရာတွေလည်းအုပ်ခြေတာဖြစ်ဟုတ်ကဲ့လားမှားတော့တယ်ဗျဖိကြီးလို့ပေါ်လိုက်လို့ရှိတယ်ရှိတဲ့တန်တော့ပဲတည်ပြီးဖြတ်သွားရတော့ရှိတဲ့တန်ကနောက်တန်မဟုတ်နောက်တန်ကရှိတဲ့တန်မဟုတ်ရှိတဲ့တန်ကနောက်တန်ကဒါပေမဲ့နောက်တန်ကရှိတဲ့တန်နဲ့ကင်းပါလားနောက်တန်ကအကျိုးရှိတဲ့တန်ကအကျောင်းအကျောင်းအကျိုးအကျောင်းအကျိုးဆက်ဆက်သွားတယ်ဟုတ်ကဲ့လားထို့သူလည်းပင်လယ်တွေကလေခါပုံကန်းလို့ရောက်လာတာဟာအကျောင်းအကျိုးအကျောင်းအကျိုးဒါကိုသာကားနဲ့ပင်ဘုတ်ကတဲ့ဘုတ်ကတဲ့လာတယ်လို့ဘယ်လိုပြောရလဲအဲ့ဒါဓမ္မသရိယာပြီးတဲ့အခါကျတော့လေဒီတီတခါတဲ့ခေါင်းဖြတ်ပတ်တော့တာဟုတ်ကဲ့လားအခုဥပဒနာဆရာတော်ပြစ်လာတဲ့အခါကျတော့ဆရာတူလည်းဖြစ်ပြန်ဟာကောင်းတာကောင်းပဲဟိုတော့ဖတ်ခဲ့တာလေနော်ကျေးဇူးများလိုက်ခါလာပါကျေးဇူးများလိုက်ခါရပါရင်သမီးကဆက်နေတဲ့သမီးကျတော့ဘာလို့ဖတ်တယ်ဟုတ်ကဲ့လားအဲ့တော့သူကလေဒီတီအားဖတ်တာဒီဥပမာကိုဆက်နေတဲ့သမီးကျမှဘာလို့ဖတ်တယ်အဲ့တော့သူခါလို့သဘောကျလို့သူကဥပဒေလေးဆိုတော့ဟာဥပဒေဟာဘယ်လိုအဲ့တော့ဥပဒေကအတန်ကောင်းဘူးပဲအတန်ကောင်းရင်နိုင်ငံကျော်ဓမ္မကြီးကလောက်ပါအောင်လို့သူကနိုင်ငံကျော်ဓမ္မကြီးကဖြစ်သိနေတယ်ဟာအခုဓမ္မကြီးကမှတကယ်ဓမ္မကြီးကလူလောက်တော့ဓမ္မောင်းနဲ့ပေါက်လို့ဟုတ်ကဲ့လားတန်ဃာတော်တွေတင်ပေးတာလေဟုတ်ကဲ့လားတန်ဃာတွေသူ့သူဝင်းနေကောင်းရသော်တင်ပေးတာပုံမှန်ကတည်းကအားရတယ်ခိုင်ခါကြလို့အဲ့တော့ကာယရဲ့အရာယူတဲ့အခါမှာအလုံးသောရုပ်အပေါင်းကိုကာယခေါ်ပါတယ်။သို့တော်ဉာဏ်နဲ့မှသင်နိုင်နေနိုင်တာကပတ်သက်ဝင်တဲ့အာနာပါနအာထုတ်တဲ့ကပတ်သက်ဝင်တဲ့ကကာယပါပဲ။ဒါဖြစ်ရင်ဒုတိယအပိုက်ပြမယ်နော်။ဒိဋ္ဌံဝါကာယေကာယ ानु ပတိဝိဟရတိ။ဒိဋ္ဌံဝါအပကန္တာ၌ကာယေဥဒိယဥပါရယဥဒိဥရောရုပ်အပေါင်း၌ကာယ ानु ပတိ။
ဝိရိယဥပါဒယောတိဟူသောယုံပေါင်းကိုဖတ်တယ်လဲရှုလေရှိသည်ဖြစ်၍ဝိတိနေဤဝိတိသွားရာခံလျောင်လေးပါးအရိယာကာယသွင်းပြောခြင်းသုံးနေတော်မူ၏။ဟောစဉ်းစားလေကွာလို့ကြာတော့ရက်လို့ရတာကြာတော့ခိုင်းလို့တောက်တုံးလေးလေးရောဒါဒီယဟန်သူမြတ်ကဲ့ဒီယောဂီသူတော်စင်ရဲ့နှလုံးသားစိတ်ကတော့အာယုန်ထဲမှာတော့မိမိတန်တာမှာဘယ်တရားဖြစ်နေလဲဆိုတာကိုယုတ်တရားလည်းကဝါယောတက်ခပ်ပါလေကသွားတယ်ရက်ကဲခိုင်းနေလျောင်းနေဆိုတော့အင်္ဂမင်္ဂလူသရီဝါယောမဖြစ်ဘူးလားအဲ့ဒီအင်္ဂမင်္ဂလူသရီဝါယောကိုကာယလို့ကောက်ပြီးရှုတာဟုတ်ကဲ့လားဒါဖြင့်မိမိတန်တာမှာလည်းပဲဒီဝါယောတက်မဖြစ်ဘူးလားသူတော်တန်တာမှာရောမဖြစ်ဘူးလားဒါကြောင့်တတိယပိုက်ကြတော့ဣဇာတဗိဒံဝါကာယေကာယ ानु ပတိဝိရတိဣဇာတဗိဒံဝါယံခာမိမိတန်တာရှုလိုက်ရန်ခါသူဝန္တနာရှုလိုက်ဟုတ်ကဲ့လားမိမိတဏ္ဍာရှုလိုက်ရင်လည်းပဲသွားတဲ့ရက်နဲ့ပုဂ္ဂိုလ်တိုင်းကအင်္ဂမင်္ဂလူသာရီဝါရောနဲ့ပြင်းမလားမိမိသွားတော့ရက်တော့ရောပြင်းမလားဒါပေမဲ့ဘယ်သူတဏ္ဍာမဲ့ရှုရှုဘယ်သူဘယ်ဝါဆိုတာကသုတိပစ္စာပရမတ္ထသစ္စာမှာရှုခွက်ကဘာလဲအင်္ဂမင်္ဂလူသာရီဝါရောကိုအင်္ဂါကြီးကတော့အစဉ်လျောက်တဲ့လှုပ်ရှားတဲ့တတိမဖြစ်ဖက်နေရဲ့လားသွားတဲ့ရက်နဲ့ပုဂ္ဂိုလ်တိုင်းဘယ်သူမဆုံးမဖြစ်ဘူးလားမိမိရောသူတော်ရောအာဇာဖျားခင်ကမိမိတဏ္ဍာလဲရှုလိုက်ဘုရားတဏ္ဍာလဲရှုလိုက်အဲ့တော့လူတွေမှာဒါသိခါလဲဆိုတော့ပေါ်ခိုက်ကလေးရှုပေါ်ခိုက်ကလေးရှုဒါတော့ကောင်းတယ်ဗျာအားလုံးလည်းဘုရားကြားမိမိတဏ္ဍာမှာဖြစ်ပေါ်လာတော့ရှုလို့ရတယ်တမယတဏ္ဍာပေါ်လာဘယ်လိုရှုမလဲဟုတ်ကဲ့လားဒီလိုဖြစ်တော့မဟုတ်ဘူးပရမတ္ထတတ္တိကိုသဘောကျရင်ဘွားရဲ့ရက်တဲ့ခိုင်ခိုင်ကလေးရောက်လဲဆိုတော့ဝါယောတ္တမဖြစ်ဖက်နဲ့ပြုလို့ရမလားတုတ်ရှားတဲ့တတ္တိမဖြစ်ဖက်နဲ့ပြုလို့ရမလားဒါပေမဲ့မိမိတဏ္ဍာမှာရောသူတော်ကတဏ္ဍာမှာရောမိမိမှာတော့စัจ java နာကုံရောဘာလို့မဆိုဝါယောတ္တနဲ့ပြင်မလားဒါလို့ဣစ္ဆကဗိဒ္ဓဝါယံခာမိမိတဏ္ဍာရှုဒီရှုွက်ယံခာဗိဒ္ဓတဏ္ဍာရှုဒီရှုွက်ဝါယောတ္တခပါလေလားသင်္ကမင်္ဂလူတရီဝါယောသည်ကာယဟုတ်ကဲ့လားအဲ့ဒီကာယကိုအနုထပ်ခတ်တာပတ်ပြီးရှုလေစီတိဖြစ်၍ဝိဟရတိမေဤဝေတိသွားရထိုင်ကြောင်လေးဝအရိယာကာယရှင်ပြောတင်တော်မူရောမိမိရဲ့ရှုမြင်ရှုခွက်ကကာယကိုရှုဘယ်ကာယလဲသိတ္တသာဟုတ်ပါဘူးဝါယောတာဟုတ်ကဲ့လားဝါယောခပ်ပါလေကသင်္ကမေနမုဒ္ဒရီဝါယောဒီအာယုံကိုကြီးစူးဆိုက်ဆိုက်ရှုနေတာဒါဖြင့်အင်္ဂမေနမုဒ္ဒရီဝါယောဒီကာယဖြစ်သွားပြီဒီကာယဒီကမ္မထံကမ္မအလုံးခံရှင်းရှုပြီးတော့ယဟန်မှာဘုရားကိုကောင်းစွာရှုမြင်နေတော့စိတ်နှလုံးကိုချမ်းမြေလို့အဲ့ဒီလိုနေတာဟုတ်ကဲ့လား gain တော့သင်တယ်ဗါလဲသမုဒယဓမ္မာနုပတိဝါကာယတမေဥရတိကာယတမေဘုရယဥပရယောဒီဥတော်ယုံအပေါင်း၌အဲ့တော့အပ္ပဇ္ဇာအခန်းကိုကြည့်လိုက်လို့ရှိရင်လည်းပဲ22ချက်လုံးတာနောက်ဆုံးရှင်ကြီးတင်ငယ်ဆွတ်လာဆပြီးတော့ဝါယောတ်ပြည့်နေလို့ရှိရင်ဆွတ်လို့ရအောင်မလားဟုတ်ကဲ့လားဒါကိုအကျေတုံးပြောခဲ့တယ်လေဒီဆုံးပြောင်းကလည်းဒါဘုန်းကြီးတို့စကားမဟုတ်ဘူးသက္ကရာစကားသုတ်တိလက္ခဏာစကားသံပဇဉ်ညအခန်း၄ခန်းမှာပါတာဒီဆုံးပြောင်းကလည်းတွုံးပုံနဲ့တွုံးချတာမဟုတ်ဘူးတဲ့ဒီဆုံးပြောင်းကလည်းခေါ်နဲ့ခေါ်ချတာမဟုတ်ဘူးတဲ့ဒီဆုံးပြောင်းကလည်းရံတရားဆက်လို့ပြီးတော့ပုတ်ထုတ်တာမဟုတ်ဘူးတဲ့ဒိဋ္ဌိအစွမ်းဖြင့်ခန္ဓာကိုယ်အကျိုးသက်ဖြစ်တဲ့ခြင်းချင်းကအပ္ပတို့ရောက်လာလို့စိတ်တောင်ဖြစ်တဲ့လှုပ်ရှားတဲ့တတိဝါယောတ္တတွန့်ကန်ပြီးတော့ဟုတ်ကဲ့လားဒါပေမဲ့ဘယ်သူမှပြင်းပြင်းထန်ထန်စွန့်ကျင်တဲ့စိတ်မဖြစ်ဖက်နဲ့စွန့်လို့ရဘူး။စွန့်ကျင်တဲ့စိတ်ဖြစ်လာလို့ချင်းလှုပ်ရှားတဲ့တတိမဖြစ်ဖက်နေပါလား။လှုပ်ရှားတဲ့တတိကဝါယောကယုတ်စိတ်ကနံဟုတ်ကဲ့လား။ဒီယုတ်နဲ့နှစ်ပါးဒီကာယဒီကာယဒီဘုဖြစ်ဘုပြတ်အတူရှင်အနေနဲ့ရှိမလား။ပုံတဏ္ဍာရှိမလား။အဲ့တော့ဒီတကိုယ်လုံးတစ်ကောင်လုံးကာယဆိုတာကဝါလုံးတန်းဟုတ်ကဲ့လား။ဒီလောက်သင်ခိုင်းတာဒီလောက်ရတာဝါလုံးတန်းဆိုတာသူငယ်တာနပ်ပေးလေးတွေသားနေရတာလေနပ်ပေးဆိုတဲ့ကလေးကိုတင်ပေးတာတကယ်လို့ဘုရားတရားတော့အစင်တန်းနေနေကတော့ဟုတ်ကဲ့လားဒါလဲစိတ်တ္တဝါယောဒာပြီးစိတ်ကနန္တရာဝါယောဒာကယုတ်တကအဲ့ဒီယုတ်တဲ့နှစ်ပါးဒီခုဖြစ်ခုပြအတူချင်းအနေနဲ့ရှိမလားဟာလို့ဆိုလို့ကံလို့ဆိုလို့ရမလားဟာဒီနည်းချင်းနဲ့စွန့်နေတဲ့ဆိုရင်ဒီယုတ်တဲ့နှစ်ပါးမဖြစ်ရဘူးလို့တကုရှင်ကတားထားလို့ရမလားဟုတ်ကဲ့လားဟာယုတ်တာဖြစ်တဲ့နန်တော့မဖြစ်ရဘူးလို့ရမလားအဲဒါလေးကဒီလိုတော့ဟာလေဒီလောက်ပညာရှိတယ်ပေါ်ဥကွာမင်းကြီးရမင်းကြီးရောက်ကြတော့သွားလို့ရှိမှာရှင်ကြီးသွားอยู่ดิအင်းရှင်းတက်တယ်လာပြီးတော့ထိုင်တော့ဟေးဘာလုပ်လို့လဲ
ဘုရင်မင်းများကခြေရုပ်ခိုင်းတယ်ဟဲ့ခြေရုပ်ခိုင်းတာခြေပဲရုပ်သိမပေါက်ဘူးခြေရုပ်ခိုင်းတာခြေပဲရုပ်သိမပေါက်တော့သိပေါက်ရင်မင်းအပြစ်ကခတ်မယ်ဆိုတော့တွဲနေတဲ့ကိစ္စပေါ့ကဘုကောင်ယူနိုင်မရဲ့လားဒီကတော့ပဋိညာအဲ့လောက်ကောင်းတာပေါ်ဘူးပေါ်ဘူးပဲဒါကြောင့်အခုထိဆိုတာပညာရှိနော်ဘဝဖျောက်ဖို့ဆိုတာရှိတယ်လေတောင်းအဲ့တော့ဘုရင်ပြောလို့လာတာတော့ဒီစိတ်တော့ဖြစ်တဲ့စိတ်ကလည်းဖြစ်ရမယ်ဝါယောတကလည်းဖြစ်ရမယ်ဝါယောတကယုတ်တရားစိတ်ကနန္တရားဒီယုတ်နဲ့နှစ်ပါးလုံးဝမဖြစ်ဘူးဆိုရင်ပြင်းပြင်းထန်ထန်ရှင်းလို့ရမလားဒါပြင်ဒီယုတ်နဲ့နှစ်ပါးนี่မိမိတဏ္ဍာမအောင်မဖြစ်ဘူးလားသူတို့ကတဏ္ဍာမအောင်မဖြစ်ဘူးလားဟုတ်ကဲ့လားဒါကြောင့်မိမိတဏ္ဍာရှုလိုက်သူတို့ကတဏ္ဍာရှုလိုက်ယခာမိမိတဏ္ဍာရှုလိုက်ယခာသူတို့ကတဏ္ဍာရှုလိုက်အကုန်လုံးယုတ်နဲ့နှစ်ပါးရှိတယ်ဟောသမုဒယဒါပါသမုဒယကဖြစ်ကြောင်းဟုတ်ကဲ့လားဓမ္မသဘောဒီယုံနဲ့နှစ်ပါးကိုယုံနဲ့နှစ်ပါးမှမသိဘဲနဲ့ရှင်ချင်းချင်းနဲ့ဆွတ်လိုက်အချိန်ပေါင်းဘယ်လောက်ရှိလဲဆိုရင်ရွတ်ထိုင်ပါမလားယုံနဲ့နှစ်ပါးမသိတာများကာလပလုံဘယ်တရားပြတ်ခန်းနေလဲအဝိဇ္ဇာဟုတ်ကဲ့လားဟောခန္ဓာဝကတောင်းကြတော့ငါဆုံးပြီအဝိဇ္ဇာဝိဇ္ဇာဒီဗန္ဓေဝုဒ္ဓတိအရှင်ဘုရားဝိဇ္ဇာဝိဇ္ဇာဟုသဘာဟိအတမအနုခောဗန္ဓေဝိဇ္ဇာဒီအရှင်ဘုရားဝိဇ္ဇာဟုဒီဘယ်ပါနေဘုရားยาขอภิกขุรูปังนะปะทานาติภิกขุยะหันยาจึงผ่องแปงกัดเยยุติยาโนปะทานาติไปมันนี้ไม่มีอะยังมุติภิกขุอวิสสาภิกขุยะหันอะยังอินโตยุคโยมมันไม่มีจึงโนเป็นอวิสสาอวิสสาวิอุปติทวาอิถูกแล้วยุคโนยุคมันไม่มีเวรณาละเวรณามันไม่มีสัญญาละสัญญามันไม่มีสังขารละสังขารมันไม่มีวิญญูละวิญญูมันไม่มีวิขณา5บาก็ตะบาจิตตะบายังไม่มีล่ะบาละဝိဇ္ဇာဒါပေမဲ့ဘုရားတို့ရှင်းရှင်းလင်းလင်းဆွတ်နေအချိန်ပေါက်ဟာရေပြုတ်လို့ပုတ်ကလားဘယ်ဟာယုတ်တရားဘယ်ဟာနတ်တရားတို့တစ်ခါမှမရှိတဲ့ရင်ဘာနဲ့ဆွတ်နေလဲဩအဝိဇ္ဇာတဏှာနဲ့ဆွတ်မရဘူးလားအဝိဇ္ဇာတဏှာနဲ့ဆွတ်ရင်ပရိသတ်ကပတ်မပေါဘူးလားဟုတ်ကဲ့ဒါယုတ်တဲ့နာမည်လို့ဟောသူကြတော့ဝိဇ္ဇာဝိဇ္ဇာဝိဇ္ဇာဒီဖန်နေဟုတ်တည်းပါဠိတော်တွေကကြည့်ပါများရင်လွန်လွယ်တယ်ဘုရားကအသွားတိုင်းအရှင်ဘုရားဝိဇ္ဇာဝိဇ္ဇာဝင်သွားပါကြီးကတမအနုဘောဗာလေဝိဇ္ဇာတိရှင်ဗျာဝိဇ္ဇာဟူပြီးပဲပါနိဗ္ဗာယံခောဘိက္ခုရူပံပသနာတိဘိက္ခုယံယရူပံချင်းဖောက်ပြန်ကြသောယုတ်တရားကိုပသနာတိပိုင်မကြီးသဘောကြအောင်သိအယံဘိက္ခုဝိဇ္ဇာအယံဥပိဘိက္ခုဝိဇ္ဇာဘိက္ခုယံအယံဤသို့ယုတ်ကိုယုတ်ဟုသိခြင်းကိုပင်ဝိဇ္ဇာဝိဇ္ဇာဟူ၍ဥသတိသွား၏ဟုတ်ကဲ့လားဩတခုသောဖျားရှင်ပွင့်လာတဲ့အခါကျတော့ရှင်ကြီးကျင်ငယ်သွတ်လာတော့မှအပေတကားပိတ်ပြီးမိဘတော်ကြီးတွေ့အောင်သွတ်နေပြီကိုချင်းမြောက်ပေးသနာတော်မူပဲကျေးဇူးကြည့်လိုက်တာဖျားရှင်ကတော့ဖျားရှင်ကျေးဇူးပေါ်လာဒီနာရီမှာခိုင်းနေတယ်လေ။ဩသွတ်ကျင်တဲ့စိတ်မဖြစ်ဖက်နဲ့သွတ်လို့ရတယ်။သွတ်ကျင်တဲ့စိတ်ဖြစ်လိုက်တာနဲ့သူတို့ရှဲတဲ့တပ်ပြီးဒုက္ကနဲ့တပ်ပြီးဆိုဝါယောဓာတ်မဖြစ်ရောသွတ်လို့ရတယ်။ဒါဖြင့်သူတဲ့တပ်ပြီးကဒုက္ကနဲ့တပ်ပြီးကဘာတရားလဲ။ယုတ်တရား။သွတ်ကျင်တာဘာတရားလဲ။နာတရားအဲဒီယုံနဲ့ကလုံးဝမဖြစ်ဘူးဆိုရင်သွတ်မလားအေးနာမကြမ်းဖြစ်လို့နာရာဖြစ်သွတ်လို့သွတ်မသိထွက်လို့ထွက်မသိကုသင်းနေပြီလို့မပေါ်ဘူးလားသွတ်နေတဲ့စိတ်ကမပေါ်ဘူးလေသွတ်မှလည်းမသိဘူးလေဟုတ်ကဲ့လားဒါဖြင့်ယောဂီကုတော်ရှင်ကြီးယောဂီယဟန်မြတ်ကြီးဟုတ်ကဲ့လားဒီတရားတွေနဲ့ကျင်းကြီးကျင်းကဲသွတ်နာတော့မလုပ်ဘူးဒါကြောင့်ဒီတတိပဌံကိုကောင်းကောင်းကြီးပေါ်ကြားတဲ့အချိန်လည်းမပေါ်ဘူးလူလည်းမပေါ်ဘူးဟုတ်ကဲ့လားအချိန်တိုင်းမှာယုတ်တာဆိုအိမ်သားလည်းပါလို့ပဲအားထုတ်လို့ရအပေကဘေးဒီမိဘကကြီးပွင့်လို့ဟုတ်ကဲ့လားဒါကကျုပ်တရားဒါကနန္တရားနော်ဘုန်းကြီးပြောလို့ဒီမှာကာယရဲ့အရာဟုတ်ကဲ့လားယုံနံကိုပောက်ရပါလေအဲ့ဒီယုံနံတရားကြီးမျက်စိနဲ့မြင်ရလားလက်ညှိုးထုတ်ပြလို့ရမလားဟောင်းလို့ဆုလို့ကန်လို့တွေ့လို့ရမလားညာနဲ့ရှုပ်ရင်မတင်ဘူးလားဟုတ်ကဲ့လားအဲ့တော့အဲ့ဒီယုံနံရဲ့ဖြစ်ကြောင်းသဘောကအဝိဇ္ဇာလိုက်ဆိုရဝိဇာသမှုရယာဝိဇာသမှုရယာဥပသမှုရယာခိုင်းတာပါဝိဇာသမှုရယာဝိဇာဖြစ်ခြင်းကြောင့်ဥပသမှုရယာယုတ်ဖြစ်ဤဟုတ်ကဲ့လားယုတ်ကိုယုံမှန်မသိတဲ့ဝိဇာရင်ဝိဇာဆိုတဲ့သဘောတရားတွေဘုန်းကြီးတို့တဏ္ဍာမှာအဝါပေါင်းသိခြင်းတန်တာဟိုးအလုတ်ခဲတာဆိုရင်ဗောဓိတို့တွေဆိုရင်ဒီအဆောင်ကြီးဆက်ဆောင်လောက်ရှိတဲ့ဘူတော်ကြီးတွေတဲ့ဆက်လို့တော့လောက်အောင်မလားမလောက်ဘူးဟုတ်ကဲ့လားဒီလောက်အဝိဇ္ဇာရဲ့အပြင်များခဲ့ပြီမများခဲ့ဘူးလားဟောခုဘုရားတရားတော်ကိုလည်းပဲဒီမှလည်းမလည်းရရောဒါရုပ်ပဲဓမ္မမဲလို့သိလိုက်တာငါကသိတာလားဝိဇ္ဇာညာကသိတာလား
ဝိဇ္ဇာဆိုတာထူးတဲ့တရားကိုထိုးထွင်းပြီးသိတာကိုဝိဇ္ဇာတရားတော်ကလည်းထူးတယ်ဘယ်လိုထူးလဲရုပ်ရဲ့နိုင်ရဲ့ဆိုတာမျက်နဲ့မြင်ရလားမမြင်ရဘူးဟုတ်ကဲ့လားဘယ်လိုထူးနေလဲအဲ့ဒါကိုထိုးထွင်းပြီးသိတာကိုဝိဇ္ဇာဩဒါရုပ်တရားဒါနဲ့ပဲကာယကာယဆိုတာအစကငါဒီကိုယ်လုံးဒီကောင်လုံးကိုမိုင်းအင်ဘောဒီဒီကိုယ်ကောင်ကြီးကိုကကာယလို့သိကြတာဟာနှတ်ွယ်လည်းနောင်သူငယ်နာနှတ်တာအဖြစ်ပဲဒါဝိပဿနာဉာဏ်မှပုံပွဲပဲဝိပဿနာဉာဏ်နဲ့သိရမယ့်ကာယကတော့ရုပ်အစုနာမ်အစုကိုခိုင်းလို့ခန္ဓာကာယအပေါင်းရုပ်နဲ့အပေါင်းကိုကာယအဲ့ဒီကာယအဲ့ဒီခန္ဓာပြီးတတိယဖြစ်တဲ့မြင်ရလားဟုတ်ကဲ့လားဆောက်ဆလုံးကလည်းလို့ရပါလားကီလိုပတ်လို့ရပါလားဖြစ်ထားတဲ့ပြက်သွားတာဆိုတော့ဉာဏ်နဲ့သိရင်တော့မသိနိုင်ဘူးလားအထူးတဲ့တရားကိုထူးတဲ့ဉာဏ်နဲ့ထိုးထွင်းသိတာကိုဝိစာခေါ်တယ်ဝိဇ္ဇာဉာဏ်လဲဝင်လိုက်တော့ဝိဇ္ဇာမြိတ်မသွားဘူးလားဝိဇ္ဇာမြိတ်ရင်တိစ္ဆာလုံးကလဲလို့မရဘူးခင်ဗျာပြတ်တယ်အဲ့လိုနည်းနဲ့တန်တရာကိုတစတစဖြတ်တောက်တဲ့နည်းအဲ့ဒါဝိပဿနာပဲဟုတ်ကဲ့လားအဲ့တော့ဘုရင်ပြောလို့လားကတော့ဖြစ်ကြောင်းတော့ဒါပဲရုပ်ကိုယုံမှမသိတော့ဘုန်းကြီးတို့မတတ်မဲ့ဘူးလားဆိုတဏ္ဍသမုဒယရူပသမုဒယတဏ္ဍသမုဒယကမခြင်းကြောင့်ဥပသမုဒယရုပ်ဖြစ်၏သဘောကျတယ်နော်ဘုန်းကြီးပြောတယ်ဘုန်းကြီးတို့ဘုရားဟုတ်ကဲ့လားတိုင်းမှာကိုင်းနေရသုံးကဆက်တော့မယ်ဆိုလေသင်္ကန်းယုံမှကြည့်ပြီးဟောပြီးနိုင်တယ်ဆရာတော်ကြီးကဟဲ့ကောင်းကြီးမတော်သေးဘူးလားဆိုတဲ့ကြည့်ရမယ်တော့ပြီးဟောပြီးကရုံးပြောင်းရိုက်ထားတယ်ခင်ဗျားတို့ကသဘင်နဲ့ဆိုရင်သုံးကတာပေါ့ဗျာကိုလိုပြင်ဒီလိုပြင်နဲ့ဘယ်ထွက်နိုင်တော့မလဲအဲ့ဒါသာလေတတ်မှတ်တာတော့ကတတ်မှတ်တဲ့ခါကျတော့ကံဆိုတာမပြုတ်လို့ဘူးလားအဲဆိုကာမသမှုရိယာရူပသမှုရိယာမသိလို့ကံနဲ့ကတတ်မှတ်လို့ရအောင်ပြုလုပ်တယ်ကံဟုတ်ကဲ့လားဒါပြန်ကာဘေမန္တာအာဟာရတိတိကဒီလိုမလားဘူးလားဘတဝါအလုံးစုံဘယ်မှာအပြည့်ပြုနေရလဲအာဟာရမှာအပြည့်ပြုနေရတယ်အဓိကအကြောင်းနေစရာမရှိလဲရသေးတယ်နော်ဟုတ်ကဲ့ဘုရားမရှိလဲရသေးရောနော်သားပြန်မရှိတော့မဖြစ်ဘူးခင်ဗျာအဲဒါကျွတ်ကဘုန်းကြီးကိုဘာလို့လဲမေးတယ်ဘုန်းကြီးကလည်းအာကိုပဲအောက်ထားတယ်ဘယ်ယောက်ကြီးတရားနည်းနေလိုက်တော့ရှင်မဘာလို့လဲပြန်ပြီးတော့ထူမယ်ပြန်ဒကာကြီးကြည့်ဘူးဒကာကြီးကြည့်ဘူးဟုတ်ကဲ့လားဟိုဒကာကြီးကဘာသူကမှမလို့သူကလည်းဟိုးရှင်ကျင်တမန်ကိုတက်ကုန်နေလာတော့သူ့အမေပြေကိုဒီကနေ့မှလိုက်လိုက်ပို့အခုသူကိုကြီးကမှဖြစ်လာတော့ငါအမေပြေအားထုတ်တဲ့ချိန်သွားပါပဲဆိုလိုက်မေးတော့သူရောက်တယ်နေတယ်နောက်တော့ဘုရားရင်ကိုတော့အစားဆုံးဖြစ်တော့သိနေခြင်းနဲ့ဟာတရားကြီးသတိရပြီဒီသင်္ကန်းလာခွင့်တာသင်္ကန်းစိလက်မှတ်တွေပါပြီးပြေးဖို့ခေါင်းထဲမှာမရှိဘူးဟမ်ခွန်ကြီးတို့ကိုထိုင်ဆိုင်မတော့ကံွက်အောင်အောင်းနာလာအောင်နာအခန်းအားတွေပါနဲ့လက်မှတ်ယူတာမရှိဘူးနိုင်ငံတော်မှာတော့ရှိတာပေါ့နိုင်ငံတော်မှာလည်းပဲအကြပ်ပါနဲ့ပို့ပါဦးခွန်ကြီးတို့ကဘယ်ကြက်လဲနော်အဲတောင်းတကြတော့ဘုရားဝတ်တဲ့ပြီးမှဆရာကြီးကြီးကအောင်တဲ့ကိုယ်တော်လက်မခေါ်ပြီးဘုန်းကြီးလည်းဒီတိုင်းပဲကိုတော်တွေသင်တာပေးတာဒီနေ့ဆက်လက်မတွေပါလေပြေးဖို့အားလုံးကောင်းတဲ့မရှိဘူးနောက်တော့အဲ့ဒီကကြီးဘာသူရမယ်ဒီကကြီးသတိရတယ်ခက်ကြီးကြီးရွှေစလုံးပေါင်းကျွတ်ဘရောက်တုံးတောင်းကောင်းလို့ခြင်းနဲ့ဒီကိုတော်တွေသင်တဲ့ဆင်းနေတာပေးဘူးဘာအခမ်းအနားမှမရှိဘူးဘာဦးစီးဦးဆောင်ဆောင်ရွက်ဖို့မှမရှိဘူးတလားလုံးသင်နေတာဘယ်သူကပွဲပြုတ်တော့ပွဲမကတ်ဘူးဒါတွေလုပ်နေကြတယ်ပြီးဟုတ်ကဲ့လားအဲကိုတော့ပြန်တော့မလားဒီမှန်ပြီးဒီလားတော့ပြန်မယ်ဆိုရင်ပြောဟုတ်ကဲ့ပါဒီလိုခွန်ကြီးတို့ပြီးခဲ့တာအဲအခုတော့ဒီမှန်စက်လက်မှတ်တွေပါနေဝူဝူစားစားနေပြီးအခမ်းအနားတွေပါနေဟုတ်ကဲ့လားအခုပြောလို့တာကမသိတော့ကတ်မဲ့တယ်ကတ်မဲ့တော့ပြုတ်လုံးတယ်ပြုတ်လုံးတဲ့အခါကျတော့အထောက်ပံ့နေဆိုတဲ့အာဟာရကပစ္စုပန်အထောက်ပံ့ဖြစ်မလားတိုက်ဆိုအာဟာရသမှုရယာရူပသမှုရယာအာဟာရမူရအာဟာရဖြစ်ခြင်းကြောင့်ဥပမူရောရုပ်ဖြစ်၏ဒါဖြင့်ရုပ်ဖြစ်ခြင်းအကြောင်းသည်အဝိဇ္ဇာတဏ္ဍာကံအာဟာရဟုတ်ကဲ့လားဒီအကြောင်းတရားလေးပါးရဲ့သဘောတတိကိုနက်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 မရှိဘူးထားဩရုပ်ဖြစ်ခြင်းအကြောင်းကရုပ်ကိုရုပ်ပန်းကိုမသိခဲ့ပဲကိုငါတို့ကဒီတစ်ကိုယ်လုံးတစ်ကောင်လုံးကိုဘုသူတင်လူပြိုင်းနေတဲ့ရုပ်ပဲလို့သူပြောငါပြောသိခဲ့တာတကယ်ဥပဒါချုပ်ကထမှာပါတဲ့ရုပ်ကဘယ်ပုံမှန်မှန်ရှိလို့လဲတကယ်လို့ဆုံးရှားတဲ့တတိတတိလည်းဆိုရပုံသဏ္ဍာန်မရှိဘူးဟုတ်ကဲ့လားလှုပ်ရှားတဲ့အသွင်ပြင်ကပြင်းပြတဘောကပရမတ်ပရမတ်ကဘာကြောင့်ပရမတ်ဆိုလဲခင်ရှားရှိလို့ပရမတ်ခင်ရှားဖြစ်ပြီးပြတ်သွားတယ်တရုပ်တည်းကိုရပေါင်းတယ်ဟ
ယုတ်ရဘုဒ္ဓယုတ်တာအထဝီဓာအာဘောဓာသီဇောဓာဝါယောဓာလေးခုလုံးကိုညာမလိုက်နိုင်ပြီးတော့ဝါယောဓာလည်း6ပါးရှိတော့6ပါးလုံးကိုမလိုက်နိုင်ဘူးထင်ရှားတဲ့အင်္ဂမင်္ဂလူသားတွေဝါယောကိုဘယ်လိုထင်ရှားလဲအာသွားတဲ့ယာရနေတဲ့ခန္ဓာမျက်တော်လေးပုက္ကပုက္ကနဲ့ဘုရားကြီးကပြောပေါ်နေတယ်လက်ဟပြတယ်ဟုတ်လားနော်အဲ့ဒါကိုယ်ငါတင်းရဲ့တော့အစင်ဖျောက်ပြီးတော့နှုတ်ရှက်တဲ့ဖတ်တိလုံးဝပြတ်နေလို့ရှိရင်မျက်တော့ခတ်လို့ရအောင်မလားပြောလို့ဟောလို့ရအောင်မလားဒါဖြင့်ဟုတ်ကဲ့သွားတယ်လာတယ်နေတယ်ခဏဆိုတော့အသွင်ပြင်းအခင်ရာကအာကာရပညာတကယ်နှုတ်ရှက်တဲ့ဖတ်တိသဘောကသင်္ချာရှိတဲ့ပရမသင်္ချာဖြစ်ပြီးသင်္ချာပြတ်သွားတဲ့တရားကိုအနိစ္စလို့မရှိတဲ့တရားကိုအနိစ္စလို့ခေါ်ဘူးနော်ဒီလိုသွားနေတယ်အဲ့တော့သမုဒယဓမ္မနုပတိဝါကာယသမိန်ကာယသမိန်ဘုရယဥပါဒေဟုတိသောယောဘောင်း၌သမုဒယဓမ္မနုပတိဝါဖြစ်ကြောင်းသောကိုအဖန်တလဲလဲရှုလေရှိပြီဖြစ်၍ဝိတိနေ၏ရှင်းဥစွာယုတ်ကိုရှုလိုက်ဟုတ်လားဟောယုတ်တရားဆိုတာသုတ်ရှားတဲ့တတိပဲကျင်းကြီးကျင်းငယ်သွန်းနာအစားပြီးတတိမဖြစ်သွန်းလို့မရပဲဘူးဒါဖြင့်ကျင်းကြီးကျင်းငယ်သွန်းနာငါကိစ္စမဟုတ်ဝါယောဒရဲ့ကိစ္စဝါရတ်၆ပါးလည်းပဲဝါယောဒလည်းဆိုရင်အင်္ဂမင်္ဂလူသားပြီဝါယောဟုတ်ကဲ့လားဒီသဘောတိတ္တိကိုဒီသဘောတိတ္တိကပုံသဏ္ဍာန်ရှိရလားဒါယုတ်အစ်စ်ဟုတ်ကဲ့လားဝိပဿနာရဲ့ရှုွက်ရှုွက်အတန်ယုတ်ဟုတ်ကဲ့လားဒီကုလုံးတစ်ကောင်လုံးကသမုဒ္ဓိပစ္စာနဲ့ပါသွားလို့ရှုွက်မဟုတ်နော်ဒါပေမဲ့ယုတ်တရားဖြစ်ခြင်းအကြောင်းကတော့ယုတ်ကိုယုတ်မှန်တစ်ချိန်တစ်ခါမှဘုရားမဟုတ်မခြင်းဘုရားတရားတော်ကိုပြည့်စုံကြမသိရမခြင်းငါတို့ရုပ်အစ်စ်ကိုမသိခဲ့ဘူးကွယ်ကိုငါတို့ကငါတို့ဝိပဿနာတရားတွေသိတယ်လို့ထင်နေတာဘုရားရုပ်တောင်အကံတိုင်းမသိခဲ့ပဲကိုဘုမသိရလိမ့်ရင်ဟုတ်ကဲ့လားမသိတော့ခင်ဗျာဘာပြတ်ခန့်နေလဲအဝိဇ္ဇာမသိတော့ဓမ္မတဲ့တဏ္ဏဓမ္မလို့တဏ္ဏဖြစ်တော့ကံရောက်ပြုတ်တယ်အဟာရကအခောက်သာပေးတယ်ဟုတ်ကဲ့လားယေရှုရှင်ဆက်ပြောပြတယ်နော်ဆုံးကြီးတော့ဓမ္မသရိယာဆိုပေမဲ့ဘယ်လိုထပြီးတရားနာပြရလဲဘလို့မှမတူနိုင်တော့ဘူးတကြီးကသူ့ပေးခဲ့တာသူ့ကျေးဇူးဟုတ်ကဲ့လားသူကဘာလို့ပြောခဲ့လဲဆိုတော့ကိုတော်ရင်တဲ့ခေါင်းကြီးကညနေဆိုသွားတယ်ကိုတော်ကမမက်သွားတော့ညနေမှာကိုတော်ကတော့ခဏဆိုသွားတယ်ဘာကြတော့သူမင်းညနေတော့သွားစားတာစားပြီးပြန်တယ်ဘာပြောလဲကိုတော်ရင်တဲ့သမင်းတစ်လုံးချင်းတစ်လုံးချင်းခွန်းတာခွန်းတာကြောက်လာတယ်ကိုတော်ကြီးဒီသမင်းကအဟာရတော့လာအာရယုတ်ဖြစ်ခြင်းအကြောင်းပေါ့ဟုတ်ကဲ့ဗရညာပေါ်နေပဲကိုတော်ကြီးတဲ့ကြောက်လာရိုးရိုးလေးညာကတော့ဗရညာဆိုတာရှုကြံမလို့ဆင်းရင်ကြံလို့နမရူပပရိသရညာသီတပရိသညာသမတနာညာဥရယာညာဘင်္ဂညာအဲ့ဒီညာကိုအားထုတ်လို့ရှိရင်ဒီ၅ပါးကိုအားထုတ်လို့ရှိရင်ဟိုကပေါ်လာပါအာရိနဝညာအဖြစ်တည်မြင်လာအာရိနဝပြီးတော့ပါလဲမေဘိကညင်းွေလာပြီးတော့ဗရကြောက်လာဟုတ်ကဲ့လားဒီလိုသွားအဲ့တော့သမင်းလောက်ခုနိုင်ခုနိုင်ကိုတော့ရေးတယ်သူကကြောက်လာတယ်ဆိုတော့အဲ့လောက်ပဲပြောဘုန်းကြီးကနားမလဲဘောင်းအခုတော့နားလဲလားဟုတ်လဲအဟာရသမှုရရူပသမှုရအဟာရကိုမိဝဲရတော့လည်းပဲဒီရုပ်ဖြစ်လာရင်ရူပခန္ဓာပေါ့လားရူပခန္ဓာခန္ဓာပါလို့ဒုက္ခလားဒုက္ခလားဒုက္ခကိုအထောက်ခံပေးနေတာကြောက်လာတယ်ညာနေမှာဟုတ်ကဲ့လားဒါဖြင့်ဒီအာဟာရကိုသုံးဆောင်တော်လည်းပဲဘယညာနေနဲ့ဟောအာဟာရပြီးအကြောင်းတရားအကျိုးတရားပြီးဝိပက္ခတာယုတ်တရားဝိပက္ခနာပြီးဒုက္ခလားဒုက္ခလားဒုက္ခကိုအားပေးနေတာပဲလို့ရှုမြင်ပြီးတော့သာရာသာဟုတ်ဘာလို့သာလဲတရားအားထုတ်နေမှာသာဒီအာဟာရမျိုးဝက်ကဒီအသက်ရှင်မဟုတ်လားဟုတ်ကဲ့လားအသက်ရှင်များကလာမလို့ဒီတရားတော်တွေကိုအားထုတ်နေအောင်သာဟုတ်ကဲ့လားတက်မဲ့လို့ပုံမဲ့လို့သားရမဟုတ်ဘူးယောဂီပုဂ္ဂိုလ်ဆိုတာကအဲအဲ့ဒီအခန်းလေးလာတယ်ဘလုတ်ချင်းဘလုတ်ချင်းကသူကကြောက်လာတယ်တဲ့သူကအဲ့လိုပြောသူကနားမလည်ခဲ့ဘူးမှနားလည်းဟုတ်ကဲ့လားဘုရားညာနဲ့လေဘုရားညာဖြစ်ပုံလေးပြန်ပြောမယ်နော်ဆရာကြီးကတော့ဘုရောကြီးကဘလုတ်ချင်းဘလုတ်ချင်းခွန်းတာခေါ်တယ်သူကကြောက်လာတယ်တဲ့လောက်ပြောသူကနားမလည်အခုတော့သရောကြီးလည်းပြက်လာဟုတ်ကဲ့လားဒကာဓမ္မသင်ပေးရတယ်ကျေးဇူးများတယ်ဒါဒကာဓမ္မကဘယ်လိုနားလည်အောင်သင်ရမလဲဆိုတာအမျိုးမျိုးသင်ခြင်းလုပ်တာနောက်ကိုယ်တိုင်းဘလုတ်ချင်းကြည့်ရဟုတ်ကဲ့လားအာဟာရဆိုတာအကြောင်းယုတ်ကအကျိုးဒါဖြင့်အကြောင်းတရားကအကျိုးတရားပြောင်းအားပေးထောက်ပါဟုတ်ကဲ့လား
ဒါပေမဲ့ဒီယုတ်အချိုးတရားဒီစစ်စစ်ဒုက္ခလားဒုက္ခလားဟာဒုက္ခကိုအားပေးနေတာပဲဟုတ်ကဲ့လားဒါပေမဲ့ဒီဒုက္ခဖြစ်ပေါ်လာတာကိုဘယ်သူကြိုက်တယ်လဲဘယ်သူမှမကြိုက်ဘူးကောင်းစွာချုပ်မြင်တဲ့ဉာဏ်မြင်တဲ့ဟုတ်ကဲ့လားဝိပဿနာဉာဏ်နဲ့ဒုက္ခကိုပြင်လဲဒုက္ခကိုအလိုရှိမှာမရှိဘူးဟုတ်ကဲ့လားဒါပေမဲ့ဒုက္ခဖြစ်ကြောင်းကိုကြောက်ရမယ်ဒုက္ခဖြစ်ကြောင်းပါလဲအဟာရသုံးဆောင်တာသုံးဆောင်ရတယ်ဒုက္ခဖြစ်ကြောင်းတရားကြီးပဲဒုက္ခဖြစ်ကြောင်းတရားကြီးပဲလို့ဒီလိုသင်ရင်သုံးဆောင်ရင်မသင်ကျဲဘူးလားအဲပုဂ္ဂိုလ်လဲသုံးဆောင်ပုဂ္ဂိုလ်လဲသင်ကျဲတယ်အလူချင်းမရောအကျိုးမများဘူးလားအဲဒီလိုသွားနေတဲ့တော့အဲ့ဒါလေးရတော့ဒီလိုဘုရားရှင်ကိုတော်များကတပင်းပင်အဘုက္ခတိဘုရားရဲ့ဘုံကျေးဇူးတွေကမဆန့်ဘဲဝယ်ပြန့်နှံ့ပြီးတွက်ပဲလောကဓာတ်ကြီးကကျင့်မြောင်နေတယ်ဘုရားရှင်ဘုံကျေးဇူးကမဆန့်တော့ဘူးတကကန်တွက်ပြတ်ပြန်ကိုပြည့်ပြီအဲ့တော့ပါဠိပြောကြတယ်ကုရုသင်္ကေကချင်းကြီးကောရမကသူ့လူရာမဘုအကျိုးကြီးတယ်တခြားလူရဲ့အကျိုးကြီးဘူးလို့ပြောတယ်ဟုတ်ကဲ့လားချင်းကြီးကောရမသူ့ကိုလူမအကျိုးကြီးတယ်တခြားမှလူရဲ့အကျိုးမကြီးဘူးလို့ပြောတယ်အဲ့ဒီစကားဥဟောရရဖြစ်နောက်ဆုံးဘုရားရှင်ကိုတိုးရှိုးပြီးတော့တောင်းပန်လျှောက်ထားတယ်လျှောက်ထားတော့သူတို့အပိလေးကနည်းနည်းကွာသွားသူတို့ပုပ်ကိုပေါ်မှာတင်စားပြောတာတော့ရှင်ကြီးကောရမကသူ့ကိုလူမအကျိုးကြီးတယ်တခြားလူရဲ့အကျိုးမကြီးပြောတယ်ဆိုတော့ပုဂ္ဂိုလ်ကမှမြင်ရတော့ဘုရားရှင်ရှင်းပြတဲ့အခါကျတော့မဟုတ်ဘူးတဲ့ငါဒီလိုမဟုတ်ဘူးတဲ့ငါ့ကိုဒီလိုမဆွဆွဲနဲ့အပ္ပစိတ်ကလည်းငါမပြောတဲ့စကားလုံးငါဘုရားပြောတယ်ဆိုလို့ငါ့ကိုဆွဆွဲတာပဲဒါဘုရားကိုကြည့်ရချုံကြတဲ့အတွက်မုတ္တဝါဒကထိုက်တယ်အပေလေးပါကြာဟုတ်ကဲ့အဲသီလရှိပုံနဲ့လည်းပြောသီလရှိတယ်ဆိုတာကုသိုလ်ဝိတ္တနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကသီလရှိတယ်နော်ဟုတ်ကဲ့ဘုန်းကြီးရဲ့သီလကဒီသင်္ဍဘယ်တော့မှမပြတ်ဘူးဟုတ်ကဲ့ငွေရတဲ့တုံးတဲ့တခင်ကသနွေနဲ့မေးစရာမရှိလို့600ကျောင်းဒီနေ့အကျက်မခံဘူးလားပြောပြပေးလိုက်တာဟုတ်ကဲ့လားနော်အခုတော့ဟုတ်တယ်မပြတ်တဲ့ပုဂ္ဂိုလ်ဒီသီလရှိအဲ့တော့ဘုရားရှင်ဒီသိက္ခာ3ပါးအပြည့်ဆုံးပဲသီလသိက္ခာသမာဓိသိက္ခာပညာသိက္ခာဟုတ်ကဲ့ငါဘုရားမဟောပဲနဲ့ငါဘုရားခေါ်တယ်လို့ဆိုရင်ငါဘုရားကိုခပ်ပါသိက္ခာနေဘုရားကိုဆွဆွဲတာငါဘုရားဘာသာအပြည့်ကြီးတယ်ဟုတ်ကဲ့လားငါဘုရားပြောတာကသုံးဆောင်တာသုံးဆောင်တယ်သုံးဆောင်တဲ့အဟာရကအကြောင်းတရားဟုတ်ကဲ့လားအကျိုးတရားကယုတ်တရားကိုဖြစ်စေတယ်ယုတ်တရားအကျိုးတရားဒီအကျိုးတရားဒီဒုက္ခလားဒုက္ခလားဆိုရင်ဒုက္ခဒါဖြင့်ဒုက္ခတိုးွားကြောင်းကိုအားပေးနေတာကိုသုံးဆောင်လို့တောက်ပြီးသုံးဆောင်ရမယ်ဟုတ်ကဲ့လားဒုက္ခကိုသက်ခုံပြီးဒုက္ခကိုမလိုချင်ဘူးလေဟုတ်ကဲ့လားဩသုံးဆောင်တာဘာကြောင့်သုံးဆောင်လဲအသက်ရှင်မြတ်ကာလပတ်လုံးဘုရားတရားနှလုံးသွင်းစိတ်သုံးနိုင်အောင်ဒီလိုပြီးဝဲတာကအဲ့လိုသင်ရင်ပြီးတော့သုံးဆောင်ရင်းပြီးသုံးဆောင်တဲ့ပုဂ္ဂိုလ်ပြီးသင်ကျဲတယ်နော်မြေဩဇာကောင်းတဲ့တူတယ်လူတဲ့အမှုရှင်ကမျိုးစေနဲ့တူတယ်ဆိုတာတရားကဒါကြောင့်အမှုရှင်ကျေးဇူးများတယ်လို့ဗျာပြပြောတာပုဂ္ဂိုလ်ပေါ်မှာမီးမပြောဘူးတော့အများကလည်းကရှင်ကြီးကောရမသူ့လူမအကျိုးများတယ်တခြားလူရင်အကျိုးမများဘူးဒီလိုပြောတယ်အဲ့တော့ဘေးမှာစကားပြီးပြီးလေးလွဲနေတယ်ဟုတ်ကဲ့လားတကယ်လားဘုရားရှင်ရှင်းပြတာကောင်းစွာသင်ကျင်ဉာဏ်နဲ့အကြောင်းအကျိုးကိုသုံးဆောင်လိုက်တဲ့ခါကျတော့အဟာရကအကြောင်းယုတ်ကအကျိုးဟုတ်ကဲ့လားအကြောင်းတရားဒီအကျိုးတရားဖြစ်ပေါ်ရာအားပေးဘူးလားဖြစ်လာတဲ့အကျိုးတရားဒီဒုက္ခလားဒုက္ခလားဒုက္ခကိုမြင်မြင်ပြီးတော့ဒီအကြောင်းကိုမှီဝဲတော့လဲပဲဟုတ်ကဲ့လားဒုက္ခကိုသက်သွေယုံလုံးကြောက်ယုံပြီးတော့သုံးဆောင်လို့ရှိရင်တဏှာလာအောင်မလားဟောအကြောင်းနဲ့အကျိုးကိုပန်းချရှုမြင်တာကဝိဇ္ဇာညာဆိုတော့အဝိဇ္ဇာရောမပြတ်ဘူးလားအဝိဇ္ဇာနဲ့တဏှာကိုပြတ်ပြီးဖုံးပေးရပါတဲ့ဟုတ်ကဲ့လားအဝိဇ္ဇာနဲ့တဏှာကိုဖြတ်ပြီးတော့သုံးဆောင်တာပြီးတတိပဌာန်ဟုတ်ကဲ့လားဝိပဿနာပဲတဲ့အကုန်လုံးချုပ်လိုက်တဲ့အခါကျတော့အဲပြီးအောင်ပြောလိုက်ရမယ်နည်းနည်းလေးကြားလိုက်လိုက်ဆိုလိုက်တော့သမုဒိယဓမ္မာဝိပါတိဝါကာယသမေဝိဟရတိဝေယဓမ္မာဥပါတိဝါကာယသမေဝိဟရတိနံပါတ်4ကဖြစ်ကြောင်းနံပါတ်5ကပြစ်ကြောင်းအခုဘုန်းကြီးပြောသွားတဲ့အဲမှာဖြစ်ကြောင်းလဲပါသွားပြီပြစ်ကြောင်းလဲပါသွားဟုတ်ကဲ့ဝိဇ္ဇာဉာဏ်ဝင်တဲ့အခါအဝိဇ္ဇာငြိမ့်သွားဦးလားခိုင်ဆိုအဝိဇ္ဇာនិရောဓာဥပါនិရောဓောဒါအကြောင်းနဲ့ဒါအကျိုးပဲဒီအကြောင်းတရားကိုမိဝဲတော့လည်းဒီအကျိုးတရားဒုက္ခကိုသွတ်သွတ်ယုံမုန်းပြီးတော့တုံးဆောင်တာဟုတ်ကဲ့လားဝိဇ္ဇာဉာဏ်ဝင်မနေဘူးလားဝိဇ္ဇာဉာဏ်ဝင်နေရင်ဝိဇ္ဇာငြိမ့်နေဘူးလားနော်ဟ
ဒါဖြင့်တက်မတဲ့တခါလာဦးမလားဒါဖြင့်ဒါကိုပြုလုပ်တဲ့ကံရောလာဦးမလားအထောက်ပံ့ကလည်းရုပ်သွားပြီဟုတ်ကဲ့လားဆိုဝိဇာနိရောဓာရူပနိရောဓောဝိဇာနိရောဓာဝိဇာထုံငင်းငင်းမြောက်ရူပနိရောဓောရုပ်ထုံငင်းဤအကြောင်းဆုံးတဲ့အကျိုးချုပ်ခြင်းပါဆိုတဏှာနိရောဓာရူပနိရောဓောတက်မတဲ့တခါဒုက္ခကိုပြုမြင်နေရင်တက်မတာလာဦးမလားတမထာကပါရမဒုက္ခမှာတက်မဲ့လို့ရတာဒုက္ခကဒုသတ္တွယ်အာခီနီဟုတ်ကဲ့လားဒီလိုပြောပြမယ်နော်အာဟာရကအကြောင်းအာဟာရကြောင့်ဖြစ်တဲ့ရုပ်ကအကျိုးဒီအကျိုးတရားရုပ်တရားဒီဝိပခန္ဓာခန္ဓာမှာလို့ဒုက္ခလားဒုက္ခလားဒါပေမဲ့ဒုက္ခကိုအားပေးနေတဲ့အကြောင်းကိုပြီးဝဲတော့လည်းပဲဒုက္ခကိုကောင်းစွာရှုမြင်နေတော့ဘယညာတောက်တာပေါ်မလာဘူးလားဟုတ်ကဲ့လားအကြောင်းအကျိုးကိုမြင်ပြီးတော့ဒုက္ခကိုကောင်းစွာရှုတဲ့ဉာဏ်နဲ့ဝိဇ္ဇာပေါ်နေတော့ဝိဇ္ဇာငြိမ့်နေဘူးလားဒုက္ခကိုရှုမြင်နေတော့တက်မတဲ့တဏှာလာအောင်ပါဩသို့တဏှာနိရောဓာဒုက္ခနိရောဓောတဏှာနိရောဓာတဏှာထုံငင်းညောဥပနိရောဓောယုတ်ထုံငင်းဤသို့ကမ္မနိရောဓာဥပနိရောဓောအာဟာရနိရောဓာဥပနိရောဓောဒီအဟာရကိုမိွယ်သုံးဆောင်တော်လည်းပဲဟုတ်ကဲ့လားလောလောဘတဏှာဆိုတဲ့တရားပေါ်လော်လီတဲ့စိတ်လာရဲ့လားမလာဘူးအဟာရကိုကြောက်ဟုတ်ကဲ့လားဟုတ်ကဲ့လားအဟာရရဲ့အဖြစ်ကတောက်ချက်ကောင်းတယ်ဟုတ်ကဲ့လားဘုရားညာကိုပေါ်လို့ဆိုတော့အဲ့မှာအဝိဇ္ဇာညာနေပေါ်တော့အဝိဇ္ဇာထုတ်သွားတော့တဏှာထုတ်သွားပြုလုပ်တဲ့ကံရောလာဟုတ်လားဒီအဟာရအကြောင်းတရားကအကျိုးတရားကိုအကျိုးပြုတော်လည်းပဲအကြောင်းပြုအားပေးတော်လည်းပဲအကြောင်းပေါ်မှာတက်မသေးရဲ့လားဒီလိုသွားနေတယ်ဟုတ်ကဲ့လားဒါဖြင့်မိမိတန်တမ်းမှာလည်းယုတ်တရားဖြစ်တယ်အကြောင်းတရားက၄ပါးဒီအကြောင်းတရားတွေအကျိုးတရားတွေကိုပိုင်ခြားပြီးရှုရခါကြတော့အကြောင်းတွေထုံချင်းတော့အကျိုးတွေရောထုတ်လားရှုမြင်တဲ့ပုဂ္ဂိုလ်ရဲ့တန်တမ်းတိုင်းမှာမချုပ်ဘူးလားဒါကိုလိုက်ဆိုလိုက်သမှုရိယဓမ္မာသုပတိဝါဝရဓမ္မာဥပတိဝါသမုဒယဝရဓမ္မာဥပတိဝါသုံးချက်ဟုတ်ကဲ့လားဖြစ်ကြောင်းသဘောတွေကိုရှုလိုက်ပြကြောင်းသဘောတွေကိုရှုလိုက်ရုပ်ရဲ့ဖြစ်ကြောင်းတွေရှုလို့ရုပ်ရဲ့ပြကြောင်းတွေရှုလို့ဟုတ်ကဲ့လားွားလို့ရက်လို့ထိုင်းလို့လူကတော့ယောဂီကတော့ညာကတော့ဒီတရားတော်တွေမှာသက်ဝင်လို့အဲ့လိုနေမှဟုတ်ကဲ့လားေဝမိခောဘိက္ခုဘိက္ခုကာယေကာယ ानु ပတိဝိရတိဘိက္ခုဝိယံတို့ဘိက္ခုယဟံဖြစ်တော်သူသည်ေဝမိခောဤတို့လျင်ဆိုတာအဲ့လိုအာထုတာပြောတာကာယေကာ ानु ပတိကာယဟောခန္ဓာနဲ့ရှုလေရှိဖြစ်၍ဝိတိဒွါယခိုင်လျောင်းလေးဝအရိယပါယာရှင်ပြောတင်သုံးနေတော်မူအကုန်လုံးကြလိုက်တာကာ ानु ပတိတစ်သက်လေးကလုံးမှာဒီတိအစ္ဆတဝါနေပြီးတော့ဝိဟရတိဤဟုတ်ကဲ့လားအဲ့စာပိုက်ကြီးအပိုက်တိုင်းပိုက်တိုင်းမှာပါတယ်အပေါ်ပိုင်းလေးတွေမရရင်မေဘောနားထောင်နေစစ်တတရရပါဘူးလားဗိဒါရော